YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာကျွန်တော်တင်ပြတာတခုရှိလို့ပါ။ဘာလဲကွာ။ဟိုအောင်တန်းကျော်ရုပ်ရှင်ကုမ္ပဏီကကျွန်တော်တို့ဘိုင်နဲ့ရှိုးရူးကြီးမှာရုပ်ရှင်ဆောင်ဝင်ငန်းလေးရိုက်ချင်လို့။ကောင်းတော့ဘောကွာ။မင်းတို့ကုမ္ပဏီကြော်ညာတော့ရသေးတယ်။ဟဲ့နောက်ကိုအဲ့လိုအသေးခွဲကိစ္စလေးမင်းငါ့ကိုလာမစားနဲ့ကွာ။မင်းရဲ့လုပ်ပိုင်ခွင့်နဲ့မင်းဆုံးဖြတ်လိုက်လဲပြီးတဲ့ကိစ္စ။ဟုတ်ကဲ့ပါ။ဟိုကျွန်တော်ဘိုင်ကျွန်တော်ဆုံးဖြတ်ပြီးတော့လေကျွန်တော်စေရန်ငွေတောင်ကျွန်တော်ယူပြီးသားပါ။ကောင်းအဲ့လိုတေချာအောင်လက်လို့လုပ်လို့ဆို။ဒီကောင်တို့ကဘာဇောင်းဝင်ကရိုက်ပါလဲ။ဟောတို့ရိုက်မဲ့ဇောင်းဝင်ကမင်းသားနေပြီးတော့မင်းသမီးဖေကိုမကျင်တဲ့လို့မင်းသမီးဖေပိုင်တဲ့ဒီကားရှိုးတုံးကြီးကိုဘူဒူဇာနဲ့ထိုးကလော်မယ်။ဘူဒူဇာနဲ့တက်ချိန်မယ်။အဲ့ဒီခံကိုရိုက်ပါ။ကောင်းတာပေါ့ကွာ။ဟုတ်ကဲ့ပါ။အမရုပ်ရှင်ကဘာတိအောင်ပြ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 ရိုက်စေပေါ့ကွာ။တော်ရဘော။ဘာငါကားရှိုးတုံးကိုဘူဒူဇာနဲ့ထိုးကလော်ပြီးတော့ငါကားတွေကိုဘူဒူဇာနဲ့တက်ချိန်မယ်ခံရိုက်ပါ။ဟုတ်ကဲ့။အဲ့ဒါကိုမင်းကခွင့်ပြုလိုက်တယ်ဟုတ်ကဲ့ဘောဒီပဲကျွန်တော်ပြောလေအသေးပွဲကိစ္စကိုကျွန်တော်ဖန်နေကျွန်တော်ဆုံးဖြတ်လို့ပြောလိုက်တယ်လေအဲ့ဒါအသေးပွဲကိစ္စလားဟုတ်လားဗျာဒါစမ်းနည်းနည်းနှိပ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါအသေးပွဲကိစ္စလားအဲ့ဒါအသေးပွဲကိစ္စလားအဲ့ဒါအသေးပွဲကိစ္စလားဟမ်ဘေးဒါခွင့်လို့စရာကိစ္စမဟုတ်ဘူးတခါလဲပါတခါလဲမရဘူးဘောစီအိုကီနာဝါဖုန်းဆက်ဟာအိုကီနာဝါဆိုတော့ဂျပန်ပေါ့ဟုတ်ပါတယ်ဟာမင်းဘာလဲလာပြောငါတို့ဂျပန်ကားမှမကင်တာကွာဘောစီကလေကျမမကားကုမ္ပဏီဖွင့်ဖို့လေအာအဲဟုတ်သားပဲဟာဒုက္ခပဲဂျပန်ဆိုငါဂျပန်လုံးဝမပြောတတ်တာဘယ်လိုလုပ်မလဲဟာသွားပြန်ဘောစီကျမစကားတော့မတက်ဘူးတုံ့ကြောင်ဟဲ့ပါလေငါဂျပန်လုံးမပြောတတ်ပြန်မယ်ဂျပန်လိုတော့ပါတဲ့တက်တယ်ဟာဂျပန်ရှင်းဖို့ချက်ကကားကားရီဟောပါလေဖိုက်ကားတော့မရှိတဲ့ကောဒါဆိုဂျပန်နေဂျပန်နေတယောက်ဘွားတိုင်လို့ကောင်းပြီဘသူလဲငါရောက်ပါတရားတင်ဆောင်ရင်တရားတင်ဆောင်တင်ပါရောက်ရောက်ဘေးမှာမရရတယ်ရောပြာကတော့တငယ်ချင်းဟာဘောစီအိမ်မက်မက်နေလို့ကွာဒီဘောစီယူရတဲ့မျိုးကဟုတ်တယ်အိမ်မက်ထဲမှာငါဘောစီနေရငါတဲ့ပဲဟုတ်တယ်ဒီချက်ရှိလို့ငါအိမ်မက်ကနေတယ်ကောအိမ်မက်မက်တာတော့ပါနော်နေသပေးဟလာအော်တငယ်ချင်းရတယ်ဒါအိမ်မက်မက်တာပဲကွာဘယ်တက်နိုင်ပါမလဲနေပေါ်မင်းကလည်းအရိုက်ခံရတာတော့နေသေးအပေါ်မှာအိတ်နေရတယ်ဘလို့လို့ငါပေးရောက်နေရတော့မင်းကအေးငါအိမ်မက်မက်ပြီးပြုတ်သွားတယ်ပြီပါကွာဟာကတော့ပါကွာအိတ်ဝင်ထင်းပါလေခါတကယ် BMW ကားရှိုးရူးကြီးပိုင်ရှင်ဘောစီကွာဟာမင်းဒီဘောစီကဘာပြီးတော့လာကွာအော်တငယ်ချင်းကလည်းကွာလူနေခြုံချားဖြစ်ပေမဲ့စိတ်နေပုံပြားဖြစ်ရမယ်ဒီကွာအေးပုံပြားလို့မနေနဲ့မင်းအဲ့ပုံစံချလို့နော်ကြာရင်ဒီပုံတော့မင်းပြတ်တော့မင်းမတ်တာမင်းအလုပ်လုပ်မင်းများသွားရှာရအောင်ရှာတာပဲတကယ်ချင်းဟာရမှမရတာငါလည်းရှာနေတာပဲတကယ်ချင်းဟာမင်းမရဘူးဆိုလို့ရမလားကွာမင်းကလည်းမရဘူးဆိုလို့ရမလားကွာငါမှတော့လေမိမယူရှာပြရမှာဆိုလို့လူမျိုးကြီးတကိုယ်ကြီးလောက်နေတာကွာအခုမင်းကတင်ကျွေးတာလေမင်းအလုပ်လုပ်သွားရှာရအောင်ရှာတယ်ရမှမရတာတကယ်ချင်းဟာလေကွာမညုံညင်မနဲ့တကယ်ချင်းဟာအေးအလုပ်တစ်ခုမရဘူးဆိုရင်မင်းကပြောပြမယ်ငါလည်းမင်းကိုကျွေးရတာတဒါအောင်
မင်းလည်းငါ့အိမ်မှာတတ်တလုံးအေးအေးဆေးဆေးနေရအောင်အမမလုပ်လိုက်ဒီကနေ့ဝါရမချင်းချင်းအဲ့လိုမလို့ရလေကွာအလုတ်ရအောင်ရှာဆိုရှာပါမယ်ငါ့ဘဝပြောင်းအောင်မလုပ်ပါနဲ့တကယ်ချင်းဟာအလုတ်ရှာမယ်အလုတ်ရှာမယ်အလုတ်ရအောင်ကိုရှာမယ်ဟာအဲ့ဒါမပြောနဲ့မင်းအဲ့လိုဆိုရအောင်သွားရှာလိုက်ရှာတယ်မရဘူးသွားရှာလိုက်ရှာတယ်ရှာတယ်မရလားလေငါမိမယ်ပြောမိမရင်မောင်းလိုက်နေရှိတယ်မလားရှိရလေအေးအဲ့ဒါဆိုရင်ငါတရေသားနဲ့မှဖတ်မိတယ်ရင်မောင်းအမြန်အလိုရှိသည်တဲ့အဲ့ဒါမင်းသွားရှာအေးပါကွာအေးပါသွားရှာပါမယ်အေးပါကွာလုံမနေနဲ့ရအောင်ရှာခဲ့ရှာမယ်မရလို့ရတော့လေမင်းဒီကနေ့မှာအဲ့ရပြီးမမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့ပြောင်းချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်။မင်းစီပေါ့ငါ့မှာရှိပြီလားလေ။ဟိုဒီဖုန်းကပို့ပြီးတော့ပြည့်စုံလို့ပါခဲ့။နောက်မှလည်းပြောင်းပဲကြံ။မမေးရလည်းမဖြစ်ဘူးဆိုတော့ဟိုတယောက်ဝင်ခဲ့ကဲသမင်းစားခြင်းနဲ့နီးနေပြီဆိုတော့နေ့လောက်စလုံးကိုတပြိုင်တည်းပေးလိုက်နော်ဟုတ်ကဲ့ဟုတ်ကဲ့မင်းနာမည်ကကျော်ဝန်းနာနော်ဟုတ်ကဲ့ခင်ဗျဟုတ်အဲ့တော့မင်းကအရင်ဆုံးရောက်တယ်ဆိုတော့မင်းကိုစာမေးမယ်ဟုတ်ကဲ့အဲမင်းတော့ရင်မောင်းလာလျှောက်တဲ့သူတွေဆိုတော့ရင်မောင်းတယောက်နဲ့ပတ်သက်တာပဲမိမှာဟုတ်ကဲ့ကဲမင်းကားတစ်စီးကိုမောင်းသွားပြီဟုတ်ကဲ့မိပွားရောက်မိနေပြီမင်းပါလို့အော်ကျွန်တော်ကားကိုရှင်းရပါမယ်ခင်ဗျဟာကောင်းလိုက်တယ်ဖြီးအဲ့ဒါကွက်တီပဲတမရဟုတ်ကဲ့အမင်းလည်းအဲ့ဒါနဲ့ပတ်သက်ပြီးတော့ပဲမိဟုတ်ကဲ့အဲ့ဒါလိုမိပွားကမိနေတော့မြင်ရသားနဲ့ဖြတ်မောင်းသွားမယ်အဲ့ဒါပါဖြစ်အဖမ်းခံရပါမယ်ခင်ဗျအဲ့ဒါငါလည်းသိတယ်ကွာမင်းပြောပါလားငါသိချင်တာအဲ့ဒါမဟုတ်ဘာဘာများလဲခင်ဗျအဲ့ဒါလိုမီနီတောင်မြေရသားနဲ့ဖြတ်မောင်းသွားရင်လမ်းစီကန်းရင်စီကန်းဥပဒေပုံမှန်ဘလောက်လဲမင်းဘလောက်ထိတန်ကြီးပေးရအစိုးဆုံးပါဖြစ်မယ်အဲ့ဒါသိချင်အဲ့ဒါတော့မတော်ပြီခင်မသိမှန်နေတူတယ်ကျွန်တော်ကတော့မင်းနီဖြတ်မောင်းဖမ်းခံရမယ်ဆိုတာတော့ပဲသိပါတယ်ခင်ဗျဟာမသိလို့မရဘူးလေမင်းရင်မောင်းဆိုဟာရင်မောင်းတယောက်အဲ့ဒါလေးလေ့လာရမယ်လေဟာပြဿနာပဲကွာဒါဆိုမင်းမဖြေနိုင်ဘူးမှတ်မိလားနော်ကဲတော့မေးခွန်းတစ်ခုထပ်မေးမယ်ဟုတ်ကဲ့ပါခင်ဗျာကားရစီကိုဟုတ်ကဲ့ဆက်နှိုးတော့ဟုတ်အဲ့ဒါလို့ဆက်နှိုးမင်းပါဆက်လို့အော်ကျွန်တော်တော့အရင်ဖွင့်ရမှာဟာအဲ့ဘောဒီအတဲ့အဲ့လိုဖြစ်လို့ကြိုက်တာပေါ်လိုက်တော့ကွာနောက်တမှတ်ဟုတ်ကဲ့အမင်းကလည်းအဲ့ဒီအင်ဂျင်နဲ့ပတ်သက်တာပဲမင်းဟုတ်ကဲ့ပါခင်ဗျာဟုတ်အဲ့လိုတော့ဖွင့်လို့ဆက်လို့သွားပြီအဲ့လိုဆက်လို့သွားနိုင်အင်ဂျင်ဘယ်နှပတ်လဲသွားတယ်ဗျာအင်ဂျင်ဘယ်နှပတ်လဲလေဟုတ်အဲ့ဒါတော့ဟိုတော့ဖွင့်နိုင်တော့ဆက်တော့နှိုးသွားမှာပေါ့ဗျာဟိုအင်ဂျင်တဲ့ဘယ်နှပတ်လဲလဲဆိုတာတော့ဟိုအဲ့လောက်ထိတော့ကျွန်တော်မသိပါဘူးခင်ဗျာဟာလေးလာလေးဟာမင်းရေမောင်းဆိုရေမောင်းတယောက်လုံးပြီးဒါတော့မလေးလာတော့ဘူးလားဟာဒီလည်းပဲသဘီအဲ့ဒါလည်းမလေးလာတော့လို့မင်းဘယ်လိုလုပ်ရေမောင်းဖြစ်မှာလဲဒါဆိုမင်းဒီတခါလည်းမပြေနိုင်တော့ဘူးကိုကနှမရတယ်မင်းတမတ်မှမရကဲချိန်ရှိတော့နောက်ဆုံးမေးခွန်းတစ်ခုပဲမေးမယ်ဟောအဲ့ဒါဆိုဒီခါကျတော့ရေမေးပါလားဗျာဘာဖြစ်လို့ဟိုအရင်မေးနေမေးခွန်းနေရလွယ်လို့ပါဟောရတယ်လေဟုတ်ဟုတ်ကဲ့အရင်ဖြည့်ခြင်းနဲ့ရင်မေးရတာပေါ့ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့အဲ့ဒီတခါရင်မောင်းတယောက်ရဲ့ရင်လန်းကြောနဲ့ပတ်သက်တဲ့ရင်လန်းကြောချင်းလေးမေးအော်ဟုတ်ကဲ့ဟုတ်ကဲ့မေးပါခင်ဗျာဒီကနေ့ရန်ကုန်မြို့မှာကားတွေကအရန်ကြက်တာမင်းတို့လည်းသိတာဟုတ်ပါတယ်ဟုတ်ပါတယ်အဲ့တော့မင်းမောင်းနေတဲ့ရင်ကြောကနေပြီးတော့ကွာဥပမာညာဘက်ရင်ကြောကိုမောင်းနေတယ်ဟုတ်ကဲ့အဲ့ဒါမင်းပါလို့အာထားလွှဲပါတယ်ခင်ဗျာကျွန်တော်မောင်းနေတဲ့ရင်ကြောကနေညာဘက်ကိုကူးတော့မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ညာဘက်အချက်ပြမျိုးကိုပြပြီးတော့ညာဘက်ရင်ကြောကရင်တန်းတွေကိုကျွန်တော်တောင်းပါမယ်ညာဘက်ရင်ကြောကရှင်เนี่ยတစည်းစာလောက်ဟာပေးပြီဆိုတော့မှကျွန်တော်အထိကိတ်မရှိဝင်ပြီးတော့မောင်းပါမယ်ခင်ဗျာ
အဲ့ဒါဆိုရင်အဲ့လမ်းပေါ်မှာအိပ်လိုက်တော့ဗျာအဲ့ဒီလမ်းပေါ်မှာအိပ်လိုက်တော့မင်းညာဧည့်စင်းမှာတိုင်လိုက်ကမင်းဆိုရင်ဘယ်လိုမှမလဲကျွန်တော်ညာဘက်ရင်ကျော်ယူတော့မယ်ဆိုရင်ကျော်လက်ထုတ်လက်ထုတ်လို့မရဘူးကျော်ခေါင်းမထုတ်ပြန်ကစည်းလောက်ကစည်းလောက်ကစည်းလောက်ဆိုပြီးသူတို့ပေးပေးမပေးပေးကျွန်တော်တခါလဲခေါင်းထုတ်လို့ဝင်ချလိုက်အတူပြန်ဈေးကြီးတဲ့ကားတွေရှိဆိုကျွန်တော်ပို့လို့ဝင်လိုက်ရတယ်သူကကျော်ရှော့ပေးရပါလေသူတို့ကထိမှဆိုလို့ကျွန်တော်ဝင်ကြဖြစ်သွားအဲ့ဒါအဲ့ဒါပြောတာအဲ့တော့လူရကြီးရောက်ပါလေရင်းမောင်းတယောက်ရဲ့ကျွမ်းကျင်မှုကဒါပဲလက်ထုတ်လို့မရရင်ခေါင်းထုတ်လိုက်တကူလုံးပြစ်ထုတ်လိုက်ခေါင်းထုတ်ထည့်လိုက်အဲ့တော့မှလူရရောက်မှာပေါ့ဟာမင်းလိုပုံစံမျိုးနဲ့ဆိုရင်တန်ဆိုရင်တလားတော့အိတ်လိုက်ရမှာနော်မင်းဘာမှမဖြေနိုင်ဘူးကွာအဲ့တော့ရင်းမောင်းတယောက်ရဲ့ကျွမ်းကျင်မှုမင်းမဘာမှမချင်အမေကျွမ်းကျင်မှုဒါဆိုတော့မင်းကိုအလုပ်ခန့်လိုက်ပြီမင်းကိုအလုပ်မခန့်နိုင်အဲ့တော့မင်းပြန်လို့ရကျွမ်းမျောလင်းချင်မရှိတော့ဘူးနော် No အဲ့ဒါကြောင့်ကုန်းကျူအောင်ဆရာကျွန်တော်အလုတ်ခတ်လိုက်ပြီပေါ့နော်ခတ်ခတ်လိုက်ပြီလေအဲ့ဒါကြွန့်ကျင်နေရေမောင်းပဲဟုတ်ကဲ့ဟိုအလုတ်ခတ်ပြီးတော့မှဘာမှအပြစ်မရှိပဲပြန်ဖြုတ်တယ်ဆိုရင်၃လကျော်ရတယ်ဆိုတာဟုတ်လားဟုတ်တယ်အဲ့ဒါလုတ်သဘောပဲလေဟုတ်ကဲ့ဟုတ်ကဲ့ဟာခဏလေဘာလို့လုတ်ဖို့မှာလောဟာခဏအရန်တော်တယ်လူကြီးဖြုတ်စရာမလိုလားကျွန်တော်ဘယ်လိုအလုပ်ဆင်ရမလဲမနက်ဖန်စဆင်တော့ဗျာမနက်ဖန်ဆင်မနက်ဖန်စဆင်လိုက်တော့အဲ့ဒါဆိုကျွန်တော်ခွင့်ပြုပါအောင်နော်โอเคရသွားလိုက်ပါဦးမယ်နော်ဟုတ်ကဲ့ဟာတာတက်တာဟုတ်ကဲ့ဟာဟာว่าง่าแล้วอลุโดช่อดาเว้ยกัวไม่ย่าดาတော့เบ่ตัดနိုင်မလဲတငယ်ချင်းอ่ะလဲกัวမင်းကပြောပြီလားအလုံးမရလာရင်မင်းတို့ဒီကရင်မမအဲ့ရမယ်လို့မင်းကပြောလိုက်စီဒါပေမဲ့ငါလဲကြိုးစားပြီးဖြည်တာပဲလေกัวငါဖြည်တာလဲအမှန်ပဲလေกัวဒါပေမဲ့မေးတဲ့လူက तू ဘာမေးလို့ငါဘာဖြည်ရမှန်းမသိဘူးငါဘာဖြည်ဖြည်မှားနေတော့ငါ့ကိုအလုံးမခန့်ဘူးလေกัวငါเบ่ตัดနိုင်မလဲမလို့ကျုံးกัวမင်းကပြောပြီလားအလုံးမရရင်ဒီကရင်မမအဲ့ရမယ်ပြောရပြီလားဒါကြောင့်မလို့တက်လိုက်တိတ်လိုက်ဆက်เอเลซังอ่ะไม่รู้ป่ะไงเจ๊ฮะงางามะนะเพียงนอกแท้อะลุกูแท้ชอบทาได้เลยมะนะเพียงงาอินเตอร์วิวตั้วผีโหมดิคาไม่ย่าย่าผีวะงากระดิไปบ่าเนาะตะไงเจ๊เนาะเมงารู้ก้าคอมพานีมาอะลุลาชอบดายินม้องอะลุเนาะหุบป่ะไงเจ๊ตะมาซุเมมเมกงอ่ะผู่หนีจ้าซอบ้าขอราเลยอ๋อล้ําบ่มายินมะย่าย่าเนี่ยบ่าครับมาเด้เนี่ยอผู่เนี่ยอนีเนี่ยจ้าราล่ะทําไมมันรู้อ่ะငင်းကြို့ပဲနေရာမှာအများဆုံးတွေ့ရတယ်။အော်ဟိုမီးပွားရင်တော့လမ်းလေးစုံလမ်းလေးကွာတို့ဟိုအဖြတ်တန်းများတဲ့ကျောင်းရှိတို့ဈေးရှိတို့မှာအများဆုံးတွေ့ရပါတယ်။မှားတယ်ဗျာ။ငင်းကြို့တိရစ္ဆာန်ကမှာပဲတွေ့ရတာပေါ့ကွာ။ဘယ်နေရာလဲ။နောက်တစ်ခုထပ်မေးဦးမယ်။ဘိန်း3ဘိန်းနဲ့တွားတယ်ကာ။3ဘိန်းကာ။မှားတယ်ဗျာ။စိုက်ကားလीနောက်တစ်ခုကကားတစ်စီးမှာဘိန်းဘယ်နှဘိန်းပါ။ဟောဒါတော့ကလေးတောင်သိပါတယ်ခင်ဗျာ။လေးဘိန်းပေါ့။မှားတယ်။ဟာ?၅ဘိန်း။ဆက်ပြရဘိန်းကိုမင်းလည်းသွားထားမယ်။နောက်တစ်ခုကကားတော့ကားပဲ။စီးလို့မရတဲ့ကား။မဟုတ်ဘူးလေ။ကားဆိုတာစီးလို့ရမှာပေါ့။စီးလို့မရတဲ့ကားဆိုဘယ်ရှိပါမလဲလို့။ရှိတယ်စီးလို့မရတဲ့ကား။ဘာကားတော့။ပကြီကား။ကြား။ရှင်းတယ်နော်။ဟေးနောက်တစ်ခုကမင်း update ကိုသိတယ်နော်။အော်သိပါတယ်ခင်ဗျာ။ update မှာ92နဲ့95။ဟုတ်ကဲ့။အပါကွာလေ။အ92နဲ့95မှာ95ကဟိုလောင်ကျွမ်းအပူကောင်းပါလေခင်ဗျမားတယ်ဗျာ92ဆိုတာ92ဟုတ်ကဲ့95ဆိုတော့95ဟုတ်ကဲ့သုံးกว่าတယ်ရှင်းတယ်နောက်တစ်ခုကမင်းရင်မောင်းတယောက်အနေနဲ့မင်းနဲ့ထက်ချက်မကွာအများကြီးရှိနေပြီပျောက်လို့မရတဲ့အရာအပါလေရင်မောင်းလိုက်စင်မားတယ်ကားတော့ကားတော့မရှိဘူးလေဘယ်လိုမောင်းမလဲဟုတ်ကဲ့ဟုတ်ကဲ့ဒါတော့နောက်ဆုံးမေးခွန်းနော်ဟုတ်မင်းကကားမောင်းရင်လည်းရင်စိကန်းဖောက်ပြက်လို့မော်တော်ပီကဲမင်းအနာကိုလာတာနဲ့မင်းဘာရင်ထုတ်ပေးမလဲ။အော်ကားရဲ့ဝီတက်ထုတ်ပြပါမယ်။အဲ့ဒါဒီကိမရတော့ဘူးလေ။မရမင်းအဖမ်းခံလိုက်ပြီ။မင်းမေးခွန်းတွေဘာမှလည်းမဖြေနိုင်ဘူးကွာ။တခုမှလည်းမဖြေနိုင်ဘူး။ဟုတ်ပါကျွန်တော်ပြေတာတော့အမှန်တွေပါဒါပေမဲ့မေးခွန်းတွေလွဲနေသလိုဖြစ်နေလို့ပါခင်ဗျာ။ဟိုအဲ့တော့ကျွန်တော်တခုမှမဖြေနိုင်တော့ဟိုကျွန်တော်ဟိုအလုံးမခန့်တော့ဘူးလား။ခန့်လိုက်ပြီ။ညာဟုတ်တယ်အလုတ်ကမနဲ့ထဲကခန်းလိုက်တာဘလို့ဘလို့ဘလို့ဒီနေ့အင်တာဗျူးရှိလို့ဆိုပြီးတဏီကုံထိုင်ဆောင်လေဖြေမဲ့လူကမင်းတယောက်တည်းရှိတယ်မင်းကမှမခန့်ဘူးသူကခန့်တယ်နောက်ပြီးတော့ငါတို့ company broker ရင်မောင်းကလည်းအမှန်တကယ်လိုရနေတာလေအဲ့ဒါဆိုကျွန်တော်
อินเทอร์วิวนี่เมโก้นี่เมินนี่ล่ะอ๋ออะน่ะเหรอดูเชียงออกซุบิงก็ตะตะแม่ช่องเมินเนี่ยว่ะไอ้โหลมาไม่ไหวแล้วงามาเลิกก็ไม่ใช่หรออ๋อไอ้โหลล่ะเออมันแน่ผ่านสายเมียเอาเส้นลงยาฮะอกูตะเกเรเจอราเนาะตะเกเรเจอนี่ล่ะฮะหวนถ่าไล่ตาจ้ะกูนอกเนี่ยเราไม่บ่าวเนาะอติเจอราว่ะอ่ะสุดจนขึ้นอยู่ว่ะกูยังอนาคตน่ะเว้ยวาดนะฮะเอาลงมาจ้ะเฮ้ยตุ้ยมั้ยเอ๊ะๆลาแก่มั้ยลาแก่มั้ยไอ้เนี่ยไปส่องขณะไปขณะไปขณะนี้ฝึกกันมั้ยเนาะลาไปเนาะเอ๊ะๆແລະເຈົ້າຍောက်ໄປຄົບໄປຍောက်ຫຍັງແມ່ນປະຖົມອຸຊົງລົງມາເລົ່າກະລີໄຊມາອັງກະລັນລາແລະຕັງງານຈຽວກໍຕ້ອງຈູວ່າແມ່ນອູ້ຈົນວ່າລູບໍ່ຕິແບ່ນແນ່ບໍ່ລູລົງຈູວ່າແມ່ນຄະກັບປ້າບໍ່ມາຕຸນໍາເຢີບີ້ແມ່ນຖ່ອງລາບໍອໍຫົກແກ່ວ່າຄະຫູນານາມແຍຣູຊີຣູຊີປົ່ງຕະດັນອໍຫາແມ່ນແຫຼະອເມຍແມ່ນຖູໄລດາກວ່າອັງກະລັນລາແລະຕະເທມາດີຕະເທມາສຸບິແມ່ຫູອະຕະຈີ້ຈີ້ພ້ວາຍບໍ່ບູເນາະငယ်ငယ်ချောချောတောင်းတောင်းဖြောင်းဖြောင်းလူကြားထဲမှာမြင်လိုက်တာနဲ့ထင်းကနေပဲကွာအဲ့ဒါရိုစီပဲရိုစီควายหมดเนาะเงเงช่อๆตอกๆเผาๆลูกย้ายเนี่ยมาเห็นไล่ตาเนี่ยทิ้งกันได้เว้ยกว่าอะโรซี่เว้ยโรซี่ยูโรซี่โรซี่ยูโรซี่โรซี่ไม่ใช่ค่ะไม่ใช่ค่ะไม่ใช่โรซี่สงสัยคุณจะผิดคนแล้วแหละโอ้โหโรซี่โรซี่โรซี่อ๋อไม่ใช่ค่ะไม่ใช่แน่นอนไม่ใช่ค่ะYou very beautiful, Rosie. Oh, not me. Rosie, Mala. I'm Rosie. รู้สิชานะมะล่ะ I'm Rosie ลูกอ๋อมะฮบว่ารู้โลโซนี่มาวะดิยะม้องเน่ Rosie ลาลูกเฮ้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 โลผิดเนี่ยแหละ Rosie โหลาจูรามะล่ะลูก I'm Rosie ลูก Rosie Yes I'm Rosieအဲ့ဒီမှာဆိုမဲ့ဟိုအတကြီးကြီးဖွားကြီးမဟုတ်ဘူးစကူရာကားရန်တရားနေပြီးရောရုစီကိုလာချုပ်ခိုင်းလိုက်တာမလား Okay Okay ပါခင်ဗျာဒါနဲ့ရှေ့ရတယောက်ရဲ့နာမည်ကဘယ်သူလဲဟောကျွန်တော်နာမည်ကျော်ဝနာပါခင်ဗျာဩကျော်နာပေါ့ဒီမှာနိုင်ငံကြီးကအရန်ကိုတိုးတက်ပြောင်းလဲသွားတာပဲเนาะကားတွေလည်းအမြိုင်ဘုန်းတော်တရားတွေလည်းအမြိုင်ဩဒါနဲ့ကိုကျော်နာဟိုရှင်းနာလေအရေးကောင်းကောင်းလေးကြာရင်ဟိုရုစီကိုကားလေးခဏလောက်ရပ်ပေးပါလားဩဟုတ်ကဲ့ဟိုကားရှင်းတဲ့နေရာလေးကြာရင်ကျွန်တော်ရပ်ပေးပါမယ်ခင်ဗျ Okay thank you ဘာလန်းစမ်းသွားတော့တယ်ကိုကျော်ဝနာရဲ့အဲ့ဒါပဲအဲ့ဒါပဲနိုင်ငံသားမှာစီးစိမ်ချမ်းသာတွေဘလောက်ပဲများများကိုရဲ့အမိမြန်မာနိုင်ငံတော်သားဒီလူထိုင်လို့အကောင်းဆုံးကိုကျော်ဝနာရဲ့ရုစီကတော့လေအင်္ဂလန်မှာနေတော့အင်္ဂလန်လေးပဲအထင်များနေတာမြမလေးကိုအခုမှပဲတဝါကြီးထိရတော့တယ်ဟုတ်မရုစီကအဲ့ဒီအင်္ဂလန်မှာဘာလုပ်လုပ်တာလဲရုစီလာရုစီယာအင်္ဂလန်မှာလေစက်ရုံလုပ်ငန်းတွေပြီးတော့ export import လုပ်ငန်းနေအမလီအော် Thank you thank you no အော် okay okay အော်ကျွန်တော်ကနေလीနော်
ဖုန်းလာနေလို့ဟုတ်ကဲ့ပါခင်ဗျာဟယ်လိုเอ้ยโซเฟียเอ้ยโรซี่ငွေချင်းနေကောင်းလားเอ้ยရောက်ပြီတငွေချင်းလေစိတ်ကနေအခုလမ်းပါလေဟုတ်တယ်ဟုတ်တယ်စုံမဲတငွေချင်းစုံမှာပေါ့ဟယ်လိုโซเฟียจ้าล่ะဟယ်လိုဟယ်လိုโซเฟียจ้าล่ะဟယ်လိုဟယ်လိုဟယ်လိုโซเฟียจ้าล่ะဟယ်လိုHello, hello, hello, Sophia Jala. Ha, Salano, Sabi. Papa, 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 Papa,ကွာပူတီကျော်နဲ့ချက်တန်ကျော်ချက်သားနဲ့အာလူအင်ဝါကဘန်ကော့ပီကျော်လေဒါခရမ်းသီးမီဖုတ်တုပ်ဒါငါးကျော်အိုးရိုစီတော့လေညီမထမင်းဟင်းကိုငတ်နေရကြားလာပြီထမင်းမိန်တော့မှာပဲကိုကျော်ဝနာရဲ့ရာသီဥတုကနည်းနည်းလေးပူကျင်တယ်နော်ဟုတ်ကဲ့ဟုတ်တယ်ပူလာတယ်ကူတော်ကိုကျော်ဝနာစားလေพี่อ๋อเจ้ามีสาลูกโอเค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 โอ้กูเจอหน้าอานานี่เนี่ยดูดิဟုတ်တယ်အဲ့ဒါလေးတွေအဲ့ဒါလေးတွေအဲ့လိုရှက်တက်ကြောက်တက်တဲ့အမှုရာလေးတွေကမြမအမျိုးသားတွေမားမရှိတာကိုနိုင်ငံအမျိုးသားတွေတခြားစီပဲကိုနိုင်ငံအမျိုးသားတွေရာလေးရဲတင်းပောက်စိတ်သူလက်နေရပဲကဲစားလိုက်ကြရအောင်ကဲပါပြောနေကြတယ်ဝစီကိုရမ်းမြတ်မင်းခုပေးမယ်နော်โอเคရပါတယ်ခင်ကဲအမနာနဲ့စာကကြဝနာโอเคโอเคကကြဝနာထဲစာနော်โอเคခင်ဗအရိုစီအဲ့ဒါငါးကြောင်နဲ့စမ်းစားတယ်ငါပြိုင်ငယူသေးကြက်သုံးဖြူတွေလေသိတယ်ကိုကြောင်နာသိတယ်ရိုစီကငါပြိုင်ကြိုက်တာလေခုနိုင်မှန်ကြတော့အဲ့လိုမျိုးတွေမစားရအောင်ငါပြိုင်နဲ့ငယူသေးစိမ့်နဲ့ကြက်သုံးမျိုးနဲ့အဲ့လိုရောထားတာကိုရိုစီကကြိုက်တာအားကြောင့်အားရပါရတောက်ချပလိုက်တာကိုချောဝနာဝရိယတက်ကောင်းတာပဲနော်ဟုတ်ကဲ့ကျွန်တော်အလုပ်ကိုလေးစားတဲ့သဘောပါခင်ဗျရူစီယာလေအဲ့လိုယောက်ျားမျိုးမှစိုက်တာကိုချောဝနာအလုပ်ရန်ကြိုးစားတယ်လို့အဲ့ဒါပြောတာအော်ဟုတ်ကဲ့ကြိုးစားမှာပေါ့ထမင်းကြိုးတဲ့အလုပ်ကိုဟိုကြိုးစားမှာဖြစ်မှာပေါ့ဟုတ်လား right ဟိုမရူစီဟိုတော့မလားခင်ဗျဟိုကျွန်တော်ကားဆင်တဲ့လောက်ထားလိုက်မယ်နော်အော်ရူစီရဲ့ appointment ယူထားတာလေနည်းနည်းများဆိုးနေသေးသလားလို့ထိုင်ပါဦးကိုကျော်ဝနာရဲ့အော်ကိုကျော်ဝနာရဲ့နိုင်လေးကတော်တော်ဟောင်းနေပြီပဲဖြစ်သေးပါဦးရူစီအင်္ဂလန်နေယူလာတဲ့ Rolex လေးတစ်လုံးလောက်တော့နောက်မှပေးဦးမယ်လက်စာ Rolex နိုင်ပေးမယ်အန်းလားလေညာအဲโอ้อัมปองไปล่ะเลยโอ้ตะยุ่นึกกูนี้ล่ะพี่สรแล้วอัมปองไปได้ตะบอปเนาะโอเคเจซุติมาเลยมารูซีกูจะวะนาโอ้เลยรูซีตะคู่ต้องมันทายาออกมั้ยรูซีโหว่าโฮเทลมาแล้วดูซ้าพี่จ้ะพี่สรฮะมะเนี่ยเลยโฮเทลมาเลยทําไมดูซ้าจ้ะเลยยินดีทัวร์จ้ะพี่เลยอ๋อโหอะน่ะจ้างไม่รู้เลยโหมารูซีเนี่ยอ่ะเลยတဆိုင်မြဆန်နေသလားလို့ဒါကြောင့်မလို့လေဟိုရူစီရဲ့နာမည်ကိုရိုးဆိုပြီးတော့အရင်လေးဆွတ်ချင်ဆွတ်ဒါမှမဟုတ်
စီးဆိုပြီးတော့အပြားလေးစွတ်ချက်ဆိုတခုခုစွတ်လိုက်ပါလားအမာဒူစီပဲကောင်းမယ်နေတူပါတယ်ခင်ဗျာဘာလို့လဲဆိုတော့ဟိုအလုရှင်တဲ့အလုသမားဆိုတော့လေးလေးစားသမှုလည်းရှိတာဗောနော်ဟာကိုချောမနာကလည်းအလုအလုရှင်တဲ့အလုသမားဆိုပြီးတော့အဲ့လိုမျိုးစိတ်ထဲမှာထားပါနဲ့မိသားစုလိုမျိုးနွဲ့နွဲ့ထွဲ့နဲ့အဲ့လိုမျိုးထားလိုက်စားမှာဘာလို့လဲဆိုတော့လေဟိုနိုင်ငံမှာဆိုရင်ဒါမျိုးတွေရမရအောင်ကိုနိုင်ငံကိုတိုင်းပြည်မှာကြားမှာမိသားစုစိတ်ဓာတ်နဲ့ရင်းနှီးနွဲ့ထွဲ့မှုတွေရတာမလားအော်ဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့လည်းလေဟိုတခုခုကိုစွတ်ဖို့ကြာတော့ဟင်အမဘူးလေးဟိုအရင်ဖြစ်ဖြစ်အဖျားဖြစ်ဖြစ်စွတ်ခေါ်ဖို့ကြတော့လေနှုတ်ကမရေဘူးဖြစ်နေလို့အမမရိုစီဆိုတာပဲကောင်းမနေတူပါအဲ့လိုခေါ်ခွင့်ပြုပါခင်ဗျာကဲပါတဘောတဘောတဘောသူ့တဘောဟုတ်အော်တနေ့ကိုချောနာမအိမ်အောင်ရှိလားအော်မရှိပါဘူးခင်ဗျာမရှိပါဘူးမိပါတယ်ရောမရှိပါဘူးညီကောင်မောင်တို့ကလည်းမရှိဘူးနေစရာအိမ်လည်းမရှိဘူးခုတော့တကယ်ချင်းအိမ်မှာကတ်နေရဟုတ်လားဟုတ်ဟုတ်โรซี่มาแล้วมีบ่าได้มีชื่อจ้ะรออ๋อไปตั๋วจ๋าล่ะติญญ่ายังเลยอะเลยล่ะรู้ไม่อยากกูโหลไล่ปูด่าล่ะหึปลุยมีไล่ด่าล่ะอ๋อบ่รู้เลยจ้ะมะมะโรซี่มีบ่าได้มีชื่อซื่อไปตั๋วด่าเลยโหลมีด่าเลยอะห่าอูบ่ชื่อจ้ะรอซื่อรอเตบีโหลบอกด่าเลยอ๋อมาล่ะพี่กระโกรกๆอ๋อย่าบ่าได้กูจ๋าน่าเลยต๊อกผัดเสียไม่รู้บ่าอูอะจ๋าบ่รู้โรซี่เอ้ยบัวมาเลยตึกพี่รออธิจันนะตะคายจ่ายเลยဘဝတစ်ခုမှာအဖို့မရှိရင်တိတ်ခက်ခဲတာကိုကျော်ဝနာရဲ့ဒါမြတ်မလူစီကစောင့်ထားလိုက်ပေါ့ဘာယူလဲအော်ဘဝရဲ့ကျင်ဖို့စောင့်ကျင်းထားလိုက်ပေါ့လို့ပြောတာပါအဲ့ဒါဟုတ်အဲ့ဒါကြောင့်မလို့ရူစီလေးဟုတ်ကိုကျော်ဝနာကိုကျွန်တော်ကိုတိုင်ပင်ခြင်းလို့လို့အော်ဒါပါခင်ဗျတိုင်ပင်ပါခင်ဗျဟုတ်โอเคဒီလိုကိုကျော်ဝနာရေရူစီမှာရှိတဲ့စီးစိန်နေပိုင်ဆိုင်သမျှတွေပြီးတော့ UK ရဘဏ်အကောင့်ပြီးတော့ရူစီရဲ့အတွင်းပစ္စည်းဟိုအဲ့ဒါတွေကိုစက်ခံမဲ့သူကမရှိတော့လေအဲ့ဒါလက်တွဲပေါ်လေးများပြောင်းလောက်ဆိုင်နေကောင်းမလားလို့အကောင်းကောင်းတာဗောကောင်းတာဗောဒါလုတ်တဲ့လုတ်ထိုက်တဲ့အလုပ်တစ်ခုပဲလေဒါပေမဲ့မမရိုစီအနေနဲ့ကြတော့ဟိုတော်တော်ကြီးကိုရေလာမြောင်းပေးလုံးဝဖြစ်မနေတူလေဟုတ်ပါပဲဗျာအကိုကြီးတို့အမကြီးတို့အဖတို့ကျွေးမှစားရမယ်တောက်ရမယ်ဘဝပါဗျာကိုချောမနာဟမ်အဲ့ဒါဘာတန်လဲတရောင်းသားလေဟင်အော်ဟိုစားရမယ်တောက်ရမယ်ဖြစ်နေလို့ဟိုအရက်တကလဲပြီးအကူညီတောင်းနေတယ်လူတယောက်ယောက်နဲ့တူရဲ့လို့အော်ဟိုအင်္ဂလန်မှာနေတာများတော့လေအဲ့လိုအတန်တရာမကြားတာကြာတော့ဒီမှာကျအခုအတန်ဟိုစိမ့်နေတယ်တိလာရူစီအတွက်ကလေရူစီသွားကြည့်လို့ရမလားကြည့်ချင်တော့ဟင်အော်ဟိုရပါလေကြည့်ရပါလေโอเคအဲ့ဆက်သွားကြည့်မယ်နော်လာအကိုကြီးရောအမကြီးရောအဘတို့ကျွေးမှာကမ်းမှာစားမယ်တော့မယ်ဘွားပါဗျာဟုတ်မှာဒါပဲဒါပဲတက်ထောင်းပါဗျာကျွန်တော်စားကြပါဒါဟုတ်တယ်စားကြပါဗျာကျုပ်မျက်လုံးနှလုံးကိုကြည့်ပါဗျာမျက်လုံးနှလုံးစောင်းနေတယ်နော်အဲ့တော့ဘယ်လို့မှကျုပ်တောင်းတာမရပါဘူးဗျာကျုပ်ကတောင်ဘက်ကိုကြည့်မျက်ဘက်ကိုကြည့်တယ်လို့စွတ်စွဲတယ်မျက်ဘက်ကိုကြည့်ရင်တောင်ဘက်ကိုမြင်တယ်လို့အစွတ်စွဲခံရတယ်ဗျာတောင်းနဲ့ကျုပ်နဲ့စိတ်လန္တာနဲ့ဟောဒီကျုပ်ရဲ့မျက်လုံးနှလုံးကိုဘန်ကောက်မှာသွားခွဲလို့အကူညီတောင်းတာပါဗျာခမရမျက်လုံးကိုဘန်ကောက်တော့သွားခွဲဦးမယ်ဟာခမရကလည်းမြင်လာပြီလားအာခမရကျုပ်ကိုထင်မသိနဲ့လေကျုပ်ကရင်တော့တစ်သေးဗျသမသီခေါင်းဆောင်ကြီးဆယ်တဲ့ခါမှာရမရဆိုတာလောင်းတဲ့ခါမှာကျုပ်ကရစေရမယ်ဆိုပြီးအိမ်ပေါင်းကြီးလောင်းတာဒီလိုဘာမျိုးဖြစ်သွားတာပါဗျာအော်ရှင်ဘောကသနာဆရာလေးပဲနေဦးရှင်ကျွန်မကူညီမယ်နော်ခဏနေခဏနေပေးမယ်ပေးမယ်ကြာโอ้โอ้လိုပါဘူးရပါတယ်ရပါတယ်ဒီလင်းဒီမင်းอ่ะโอ้အမေရောက်ပေါင်းနိုင်ရပါပြီဗျာရတဲ့ပန်လက်တော့မပြုတ်ကြမနဲ့တော်တူကောင်းပဲနေကြပါစေဗျာ ကိုချောမနာရိုစီရိုလေးသွားဖို့နောက်ကျနေပြီသွားရအောင်နော်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ခင်ဗျာခင်ဗျာဘာလို့ချက်ပြောမှမသိဘူးရလာရှိရရရင်နော်ပေါ်တော့ဟုတ်ဟုတ်
ုချောဝနာရိုစီလေးကုချောဝနာကိုအကူညီလေးတစ်ခုလောက်တောင်းချင်တယ်ဟုတ်ကဲ့ပြောပါခင်ဗျဟုတ်မနေ့ပြန်စပြီးတော့ကုချောဝနာဟိုရိုစီအရာကောင်းကိုလာမောင်းပေးပါလားဟင်ဟုတ်အဲ့ဒါတော့လေဟိုကျွန်တော်တော့မောင်းပေးလို့ရပါတယ်ခင်ဗျဟိုဒါပေမဲ့ကျွန်တော်ကကုမ္ပဏီရဝန်ထမ်းဆိုတော့သူတို့ကခွင့်ပြုမှာပဲကျွန်တော်ကမောင်းပေးလို့ရမှာခင်ဗျရတယ်ရတယ်အဲ့ကုမ္ပဏီနဲ့ရူစီနဲ့ကဟိုမိသားစုတွေဖြစ်နေရောလေဖုန်းလေးတစ်ချက်ဆက်လိုက်တာနဲ့အားလုံးစင်ပြေတယ်ကိုချောမနာကသာအော်ဟုတ်ကဲ့ကုမ္ပဏီကခွင့်ပြုနေတော့ကျွန်တော်လာမောင်းပေးပါမယ်ခင်ဗျာโอเคအဆူတော့ကြရအမေအဲချောနေရတယ်နာမဲဘူးကျွန်တော်ဟိုတတိမာရို့ကားလိုက်မောင်းပို့တာပါခင်ဗျာ။အော်ဆိုင်ပါပဲဟူဒီမှာမင်းစင်တယ်ဒီထက်ကိုငိုလို့မရဘူးမသိဘူးလား။ဝင်ရောက်လေမဟုတ်လေကျွန်တော်ဟိုကိုကျော်မနာထိုင်လေကိုကျော်မနာကိုရိုစီပြောစရာရှိလို့ဟုတ်ကဲ့ပြောပါခင်ဗျာကိုကျော်ဝနာကအရန်အရှက်ကြောက်ကြီးတဲ့လူဆိုတော့ရိုစီလူရင်းမဲပြောပါမယ်ဟိုရရမျက်နှာနဲ့ကြာဘာဖြစ်လဲကျော်ဝနာမူမရသေးဘူးကွာအဲ့ဒီမူကြီးကလက်တကမ်းမှာရောက်နေလို့ငါစဉ်းစားနေရတာခင်မောင်မင်းရဲ့မင်းဘာလို့ပြောလဲဘာပြောလဲဟုတ်အတူတူပဲလေကွာမင်းနာမည်ကခေမောင်မင်းနာမည်ကမောင်မြင့်ခေမောင်မြင့်ဆိုတလုံးနဲ့ပေါင်းခေါ်လိုက်တော့မပြီးဘူးလားကွာဟောတယောက်စီခွဲခေါ်လဲရပါတယ်ကွာရေးကြည့်တာခုနာမည်ကိစ္စကိုပြောချင်တာပေါ့ဘောစီမှာကိစ္စမင်းတို့တိုင်ပင်ခြင်းလို့အခုငါ့ပေါ်ဒင်းအထာတွေပေးနေအရမ်းအန်အော်နေမောင်နဲ့ကားပေးရမလားပြောတာမနေ့ကလည်းအဲ့လိုအတိတ်ပဲကနှခွားထွက်နေတော့ငါလည်းမင်းတို့လိုအန်အော်ပြီးပြီဟေ့အတိတ်ပဲနှခွားထွက်တာမဟုတ်တခွားလည်းထွက်တာအဲ့ဒက်လွတ်နေတာမင်းကိုအထာပေးနေတာအပိုင်သာဆွဲသိမ့်လိုက်တော့မင်းဖြစ်ချင်တဲ့ဘောစီဖြစ်ပြီပို့ပါပို့ပြီဘောစီတော်အမြန်ဆုံးဖြစ်ချင်တော့ဘောကွာဒါပေမဲ့ငါစဉ်းစားနေရတာပြဲဦးမယ်ဟောပြဲကုန်မယ်မင်းဘာစဉ်းစားနေပြောဘာစဉ်းစားလဲစဉ်းစားတာဘောကွာဘောစီဖြစ်မှာမှန်ပေမဲ့သူ့ရုပ်ကိုလည်းကြည့်ဦးအဲ့ဒီရုပ်ကိုလေဖိုးကာတာအရင်တွေ့ရင်တနေကုန်ထိုင်ပြီးတစိမ့်စိမ့်ကြည့်ဆိုတဲ့တခြင်းကဖြစ်မလာဘူးအာရုပ်ကအဲ့လိုဆိုလို့အရက်မောင်းတောင်းတောင်းဖြောင်းဖြောင်းလာလဲမေးဦးအရက်က၃မေးကို၆လမ်းမှာပဲဆိုတော့အာရုပ်ကဆိုအရက်ကပူလို့အသက်လေးကငငယ်ရွယ်ရွယ်နုနုဖပလာမေးဦးအဲ့ကန်ဒီဥတုံးညိတ်ချပြီးမှအိယာမဲ့အရွယ်ဥတုရတာဘောငါဘယ်လိုလုပ်ရမလဲအဲ့ဒါကြောင့်စဉ်းစားရတာဘောကွာဟာယောယောယောဒါမဲ့သူ့မှာဟိုဟာရှိတယ်ကွာမရတော့ဘူးဟာပတ်စံကွာရေရှမ်းနေရေရှမ်းနေဟောရှင်းရှင်းနေနေပြောရေရှမ်းတော့တော့မမင်းနဲ့ကွာချောင်းမှာစီးတယ်ချောင်းစီးရင်မင်းမောင်းတီးပြီးတော့ယူလိုက်ဘောကွာတီးကျင်တယ်တီးကျင်တယ်ဟောခဏနေအောင်ကိုတီးပလိုက်ရှင်တာအာအေးတငယ်ချင်းဆိုဖီယာနေကောင်းလားတငယ်ချင်းပြောတငယ်ချင်းဘလို့မင်းမင်္ဂလာဆောင်တော့မယ်ဟာတငယ်ချင်းဝါသလိုက်တာကွယ် congratulations တော့တငယ်ချင်းအေးလာခဲ့မှာပေါ့တငယ်ချင်းဆက်ဆက်လာခဲ့မယ်သူလဲဟိုင်လားအယာအပြူကြီးလုံးမဲ့အစီအစဉ်မရှိပါဘူးတကယ်ချင်းရလေမင်းကလည်းတခါပြောထားရလေအေးတို့ကအရန်အလုံများတော့အဲ့ဘက်ကိုမနဲ့အားရတဲ့သဘောပါအင်းမတကယ်ချင်းမင်းနဲ့ကိုနေရလေတကယ်ချင်းအရင်ခေါက်ခေါက်ကြီးဆိုတော့ BMW X5 ဇီးကိုလက်ဖွဲ့မယ်အော်တကယ်ချင်းရလေကို့ရှိုးလို့နေရဇီးလက်ဖွဲ့တာကို့တက်ဘာမှမဖြစ်ပါဘူးတကယ်ချင်းတို့ပြာโอเคโอเคဘာလဲကျွန်တော်ကဘာလုပ်တာလဲမရတော့မရတော့မတော်စီခဏဆက်မဆက်မကျွန်တော်မရတော့ဘာဖြစ်တာလဲဘာဖြစ်တာလဲမအောင်နိုင်တော့ဘူးပြာကျွန်တော်ကလည်းလမ်းမကြီးမှာ
ဘာလို့ပြောတာလဲ။အော်ဟိုကိုကျော်မနာကလေမအောင်နိုင်တော့ဘူးဆိုလို့ချူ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 ပေါက်ချင်လို့လားလို့အဲ့ဒီချူချူကအောင်ထားနိုင်တယ်အခုကိစ္စကကျွန်တော်အောင်မထားနိုင်တော့ဘာလို့စီဘာလို့စီကျွန်တော်ရထပ်ပြရစီခင်ဗျာမလို့စက်ထခွင့်တောင်းနေရိုးစီရိုးစီနားချမ်းပြလွယ်သလားယင်တကယ်ပြောတာပါဗျာကျွန်တော်တက်ခွင့်ပြီပါတော့ခင်ဗျာ။အော်ရိုမန်တစ်ဆန်လိုက်တာ။ဆွမေဆွမေဆွမေမတော်သေးဘူး။မတော်သေးဘူး။မတော်သေးဘူး။တော်ပြီ။တော်ပါပြီ။ကိုကျော်မနာရဲ့ရိုစီပြောလိုက်တာ။ရောက်ဖြစ်ဖို့အတွက်ဘလောက်ထိရင်းနေပေးဆက်ခဲ့ရသလဲဆိုတာဘယ်လိုသိတာဘယ်လိုမှမသိတာငါဘဝကြီးဟာတိတ်တီးတာပေါ့ကျော်နိုင်ဒါပေမဲ့မင်းသိဖြစ်ချင်နေတဲ့ဘဝကိုမင်းကိုယ်တိုင်ရွေးချယ်ခဲ့တာပဲလေဟဲ့ငါကျေးဇူးတင်အားရှိတယ်ဆိုတာမင်းမေ့ထားလို့မရဘူးဟဲ့အားကျေစုနဲ့မင်းမှရှိတယ်နော်။ဒီဟာမင်းတို့ကလည်းဘလို့ဖြစ်လို့လက်ညှိုးဝန်းကောက်ထိုးပြီးရန်တွေ့နေရတယ်။ငါအရင်ကောင်မို့တော့ဘောစီဖြစ်သွားလေကွာမင်း။ပတ်ဝန်းကျင်ကနေပါလိမ့်မယ်။အားကြိုက်ဦးမှာပေါ့။နော်အဲ့လူရှိရလို့ရှင်တော့မင်းဟဲ့ရောက်နေဟဲ့ရတဲ့တိတ်မလုံးနဲ့နော်။တင်ရင်တော့တင်ရင်ကတော့တင်ရင်ပဲ။လူရှိရောက်တော့ငါ့ကိုဘောစီလိုပဲခေါ်ကြလား။ဘောစီ။ဘောစီ။ဟုတ်တယ်။ပြီးတော့ဘောစီခေါ်ခေါ်မယ်ကွာ။ဟဲ့။အေးဒါမှငါတို့နေအောင်မင်းဘာလုပ်ပြီ။ပြောလေ။ပြောလေ။ရလေကွာငါကျေးဇူးကမ်းတတ်တဲ့ကောင်မဟုတ်ပါဘူးငါငွေချင်းရင်းတော့ဒီတိုင်းပြစ်ထားပါမလားကွာဒီမှာကြိုက်တဲ့ကားမင်းတို့တယောက်တစည်းစီလက်ညှိုးထိုးလိုက်ဟာပြစ်ကြဲပါလားတယောက်ငါတိကငါတိကပြောင်းနေအောင်ပုံတုပ်ထားပြီးမှနာကြိုက်ပြစ်ပါဘူးလူကနောက်ပါပါကွာသိန်းတော့သိန်းနေဟွာဆိုကိုပြစ်ထားပါမလားကို့မှာစီစဉ်နေရှိပါလေခဏလေးတကယ်နော်ဒီကနေ့ကစပြီးဝန်ထမ်းတွေအားလုံးကိုတည်တည်ချာချာမှာထားလိုက်။ငါ့ကိုဘောစီလို့ပဲခေါ်ရမယ်လို့။ဘောစီမခေါ်တဲ့လူကိုဘောနပ်စ်မပေးဘူးလို့မှာထားလိုက်ကြလား။ဟုတ်ကဲ့ပါဘောစီ။အရင်ဆုံးသူတို့နှစ်ယောက်ကို3လကစာလစာထုတ်ပေးလိုက်။တွေ့လား။ဘောစီကငါ့ကိုဘောနပ်ပေးတာ။ဟုတ်တယ်။ဟုတ်ကဲ့။ဒီ BMW ရဲ့ဘောစီကမင်းတို့ဘောနပ်စ်ပေးပြီးဒီနေ့ကစဘောင်းအောင်လိုက်ပြီ။ရပြီတော့တိုးပေးစီတာတွေ့လားဟဲ့ကောဟင်ဘောင်းအောင်တည်းဆိုတာအလုပ်ထုတ်တာကိုပြောနေတာလေကွာဟုတ်လား
บอสี่เอ๊ะจะต้องมาบาร์บี้ชิรู้เลยล่ะบอสี่จะต้องไม่มีเดียล่ะงาไดรเวอร์บัวตรงอ่ะတော့งาอสินอตันเนี่ยยงกันเด้โกวนเสียล่ะซุเมนโน2กองပြောแก่ล่ะดิเอ๊ะไอ้တော့เมนโลเปมมี่ดอกมมี่อสินอตันမျိုးเนี่ยงาคอมพานีมาอลุคั้นเสียล่ะหอบาร์ดิบอสี่โหจนเราก็เปมมี่ดอกบ่บอสี่แม่งอ่ะတော့เปมมี่ดอกหนีไปแม้อเมนอายุงอ่ะเมนกวนเจ๋มะဖြစ်ปูตองตะลุงยงตะลุงผิดนี่ดิเนี่ยเนี่ยๆเลยบ้องออกฉินออกเนาะมาออกเห็น3ลาก้าซาบางัดตั้วมั้ยเนาะเข้ามาไปบ่ว่าพี่ซื้อได้ตั้วเลยดีดิสุเลยอย่าบ้าเต้นกันมาเลยตรุ2รอบเนี่ยมาฮอริยะง่ายตังเกเจ2รอบกูอสาโทคั่นหาไล่ฮะเจตุดิมาเลยตั้วบอสิมาอะไรทักกันได้บอสิหึบลูขอไล่ดิมองก็ขอไล่ได้เอ๊ะมองเนาะอ่ะบาผิดตาเลยลูกบอสิโหล่ะลูกอนุดิเป็นไม้ล่ะเนาะอะลีน้าเปียสิมองเนาะจิบาเนี่ยก็ตูฉิลงอาจิมองลูกตะยูตะยาเลยขอด่ามองไม่ใจปูล่ะอ้าวมาสึกกောက်ไล่มาเนาะพูซิหึเกคอนิกายอะลุเปมันคนาดินาพะสิเนาะอ่ะสิมาลุขอกวนปุ๋ยขอใจตะลุขอအလားဆိုရင်မောင်ကိုချစ်လို့မောင်လို့ခေါ်မယ်မောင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 ်အဲ့ဒီဟုတ်ဟုတ်အစလေးကိုခဏဟာလေးပိတ်ထားပေးပါလားနော်ခဏနားပြရစီနော်ခဏလေးနော်ဟုတ်ပါပြီမမောလာပြီမပမလာပြီအနားယူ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 ဟေးဒီတိုင်းအနားယူလို့မရသေးဘူးလေမိနေပြီလားလီဇုခဏလေးခဏလေးမောင်ဒီမှာပါလဲကျန်မကဲလဲအစမတီခေကိုနိုကဲလဲအစမတီသေးစေဆောမကဲလဲပေါ်စင်းနိုခေထေเล่าพอสิโนเมย์จนเราเปลี่ยนใจอ่ะเมย์ทําไมไม่ซ่าได้อูมล่ะยาเซว่าอตามาป่ายทําไมไม่ซ่าดับปูซะนี่ไม่ติดอูล่ะตาบาแล้วล่ะกูชื่อดาวกูชื่อดาวเยจม้าตามมาเลยอะคุณโนเนจี้แยกขึ้นมาတော့ပြန်မထွက်ပါနဲ့လားရှင်ရိုးရာဖြစ်ရင်ရွာခိုက်တတ်တယ်ဒီမှာများစေနင်းစိတ်တွေလေးလေးပေါ့ပေါ့မုတ်ဆိုးတို့ထွက်ရက်ရသာသူများအသားကိုစားရမှာမျိုးကြတဲ့အသားစားကျူးတဲ့လူမျိုးငါအဲ့လိုမျိုးအကျင့်နာတရားမဲ့တာမျိုးသိမဟုံးလားမိသားရဲ့တားရဲ့မတော်ပါနဲ့တားရဲ့မင်းမတော်ရဘူးလေတော်တတ်ကြည့်လို့ရင်းမင်းမတော်ရဘူးမေးကျုပ်ကိုမတားနဲ့လို့ကျုပ်ပြောနေရနော်မတော်ပါနဲ့တားရင်မတော်ပါနဲ့မိတားပါရစေလူကလေးကြီးအိမ်မပြန်သေးတာ။ဘယ်မှာလဲကွာငါဘဝကိုစာနာကြပါ
ငါအလုပ်ပြီးလို့အိမ်ပြန်ပြီးဆိုတာလေငါဘဝရဲ့ပိတ်လောက်မွန်းတက်နေတဲ့လောက်အိမ်တစ်ခုတည်းကိုရောက်သွားသလိုအဲ့ဒါကြောင့်အဲ့ဒီဘဝကိုမရောက်ခင်လေခဏတစ်ပြုတ်စိတ်အေးချမ်းသာစွာလွတ်လွတ်လပ်လပ်နေပြရစီကွာဟုတ်ကြောင်းလားမင်းဘဝလောက်အေးချမ်းသာရှိအောင်မလားကွာအေးလေဟမ်မင်းအခုစီးတဲ့အကောက်ကြည့်လားမင်းအခုနေတဲ့တိုက်ပိုင်ဆိုင်မှုစီးစိတ်ဘာမှပြောစရာမလိုကွာပဲဘာဖြစ်ဟုတ်တယ်လေကွာမင်းအခုတိတ်ဖြစ်ချင်နေတဲ့ဘောစီဘဝကိုဖြစ်နေပြီလေကွာဘာလို့သေးလဲငါဘောစီဖြစ်သွားပြီမဲ့ไอ้หนองยิ้มตายาบูกว่าฮะเหี้ยมีไอ้หนองยิ้มตายาอูสุดอมิ่งๆมามาป่ามะล่ะอูเออเอาไม่ได้เฮ้ยอะฉิอะฉิอะฉิป่ามะล่ะอูล่ะอะเราไม่ล่ะตู้บักก็รอไอ้อะฉิสุดอป่าเองป่ามาบ่กว่างาบักก็รอป่าโลไม่อ่ะป่าจี้โลโกไม่อ่ะป่าจี้อย่างแหละมิ้นโนเว้ยสรรสาจีกว่าดียุคดีเยดีอัตแอยวยดีอะยะอหมองดีญัณนาเนသုံးမိกว่าလောက်ကခွာကြည့်လဲရှင်မခုတ်အာဆယ်ပေกว่าလောက်ကနောက်ဆုံးကြည့်လဲရှင်မခုတ်ကိုကုံပြောရရင်မျက်လုံးမှိတ်ထားရင်တော့စိတ်ကူးထဲမှာအဲ့ဒီပုံရိပ်ပေါ်လာမှာကြောက်နေရတယ်ငါဘဝမตายရဘူးกว่าကျွန်းနိုင်အိမ်ထဲမှာမตายရင်အပြင်မှာလေตายရစရာကြီးအများကြီးกว่าဟုတ်တယ်ညတော့မှန်ချူရရှိဘောစီမှန်ရင်လဲစပွန်စာရှိရတယ်ကွာမှတ်တာစပွန်စာဟုတ်တယ်ဟုတ်တယ်ဟဲ့မိမိမမီးကန်တက်တာတွေကစင်နေချင်းသေးတို့လွတ်ပေးလိုက်တော့ဟုတ်တယ်ဟဲ့တလိဆန်ကိုဘေးမဲ့ပေးတယ်ဆိုပြီးမင်းကုသတော်မရသေးတယ်ကွာမင်းပြောတယ်စပွန်စာဆိုတာဘလို့ဟာမျိုးဟောမင်းရလဲကွာကောင်မလေးချောချောလေးအလန်းလေးပေါ့ကွာအေးအဲ့ဒါကိုအားလိုက်အားလိုက်အဲ့ဒါစပွန်စာပဲမှတ်တာအဲ့ဒီကောင်မလေးချောချောအလန်းလေးကမင်းတော့ရှာ။ Oh, ဟောဘာကွာတုံးတာကွာ။ဒီခေတ်ကြီးမှာကောင်မလေးချောချောလှလှလေးတွေစပွန်ဆာလို့ညနေအများကြီးပဲကွာ။ဥမာမျိုးငါပြောပြမယ်။မျက်စိဇုံမိပြီးတော့မင်းရှောက်သွားလား။ရက်ချင်တဲ့နေရာမှာရက်ပြီးမျက်လုံးကိုဖွင့်ကြည့်လိုက်။တွေ့တဲ့ကောင်မလေးကလားစပွန်ဆာပဲ။အဲ့တော့လွယ်လား။ဟောလွယ်တော့ဗောဒီခေတ်ကြီးမှာ။အဲ့ဒါဆိုငါဘာလို့အချိန်ကုန်ခံပြီးစဉ်းစားနေမှာလဲ။ခုပဲမျက်လုံးဇုံမိလမ်းလျှောက်ရှာမယ်။ဟာကျောင်းနာဘာလို့သဘောပြောတာလဲ။အားရောပြောထားလိမ့်စမ်းပါကွာ大厨也被那咬了了。那不留地嘛嘞？他说，现在伊里面被那下奶了，底下有多少钱骨头嘞？怎么？怎么伊养的多好不？我看那里包什么？哦，底下你妈哦，还个面部的路呗？怎么面部嘞？啊，好对，啊，新鲜的那个对付你的路呗。啊，三拉五的车嘞？啊，好对嘞。ဟုတ်တယ်ညီမတို့ဆိုင်ကိုကိုလာဘူးတယ်လေမမမိဘူးလားကိုအာညီမဆိုင်မှာဟိုအလုပ်တာလေအမ်ဘာလဲဟိုတချင်းဆိုတာအဲဟုတ်တယ်တချင်းဆိုတာလို့ပြောလို့ညီမလေးအတန်အရန်ကောင်းတာပဲအဲ့ဒါကြောင့်မှတ်မိနေတာနာမည်တော့ဘလို့နာမည်ကပစပ်ပြားလေးတွေမင်းနာမည်ကနှလုံးလားသုံးလုံးလားတထက်တန်သုံးလုံးဟုတ်တယ်နာမည်သုံးလုံးတော့မှတ်မိနေနာမည်ကိုမမမိတာတထက်တန်နော်အခုလိုပြန်တွေ့ရအောင်ဝမ်းသာတာပဲဟုတ်တော့ဆိုင်ဆိုင်ရဘယ်နားမှာလဲဟမ်ရောက်ဘူးလေဆိုအမဟုတ်ဘူးလေအရင်တော့ရောက်ဘူးတာလေအခုဆိုင်ပြောင်းသွားပြီလားလို့အဲ့ဒါမေးတာမပြောင်းပါဘူးအရင်နေရာမှာပဲရှိရဲ့ဟာအရင်နေရာမှာပဲနော်အဆိုင်ကဟိုပြည်လမ်းမှာမလားမဟုတ်ပါဘူးလေးစိတ်နားမှာအော်ဟုတ်တယ်အရင်ကကိုလာတော့ဟို driver မောင်းပို့တာဆိုတော့လေအဲ့ဒီပြည်လမ်းအမဲသွားပြီးကိုယ်လိုက်တာကိုခေါင်းထဲနောက်ပိုင်းမမှတ်မိတော့ဟုတ်တယ်ဟုတ်တယ်အာလေရင်ခွင်းနာမှာလေရင်ခွင်းနာမှာကိုညီမတို့ဆိုင်ကိုထတ်လာခဲ့ဦးမယ်ကိုလည်းတခြားထဲမှာလေဟိုနိုင်ငံခြားခီးစင်တွေများနေတာနဲ့ဆိုင်တောင်မရောက်ဖြစ်ဘူးပြီးတော့ညီမတချင်းတန်ကိုနားမထောင်တာတော်တော်ကြာသွားပြီဟုတ်ကဲ့လာခဲ့မယ်နော်ဟိုဆိုင်လေးစားလေးတခြားထပ်ပြောပါလားအမဟုတ်လေဒီတစ်ခါက
ကိုကိုတိုင်းမောင်းလာမှာအရင်ခါတော့ကတော့ driver လိုက်ပို့တာဆိုတော့ကိစ္စမရှိဘူးအဲ့ဒါကြောင့်ဟိုဆိုင်နေပါလွဲနေမှာဆိုလို့လိမ့်စာလေးစိတ်လောက်ခေါင်းစားခံပြီးစဉ်းစားမနေပါနဲ့ဒီမှာကျွန်မဆိုင်လိုက်စာနဲ့ဖုန်းနဲ့မယ် Yeah Thank you ကိုဆက်ဆက်လာခဲ့ပြီနော်ညီမလေးရှင်ကို့မမီအော်အိုစိုင်းမာလာရဲ့လူရများတော့လေမမမီရှင်ဟိုနေ့ကကိုချသေးတယ်လေရှင်အဆူဆူဆူချသေးတယ်လေနှစ်ခါတောင်ဆွတ်တာအေးပန်းကုန်းပန်းကုန်းနှစ်ခါတောင်ဆွတ်တာအမှုကြီးမယ်နော်ဟာပါလေအိုစိုင်းမာလေးဟိုပန်းကုန်းဆွတ်တဲ့လူတွေလည်းများတော့တေချာမမမီရှင်ကဲဒါဆိုရင်ထားလိုက်ပါတော့ကို့ကူကူပဲမိတ်ဆက်ပေးရတော့ကို့နာမည်ကဝမ်တောင်းတဲ့တထေးလေးဝန်တောင်းဖို့ကွာအားစီအားစီအရင်ကိုင်းနေအမှုလေးကမပြတ်သေးဘူးနော်ဒီပါလေတနေ့လာနေယုံချင်းဆိုတော့မင်းကဘလို့ဖြစ်နေလဲမသိဘူးဟုတ်အဲ့တော့ညီမလေးဟိုဒီအချင်းကြီးကလေမင်းကလေးတယောက်တည်းအတွက်သွားဖို့လာဖို့ဟိုမသင့်တော့ဘူးကိုလိုက်ဖို့ပေးမယ်တမျိုးမထင်နဲ့နော်အဖြူရောင်တက်တက်ဘာကာလာမှမပေါ့ဟုတ်ရပါတယ်ရပါတယ်ဒါညီမပြန်နေကြလမ်းနေပါကိစ္စမရှိပါဘူးပြန်နေကြလမ်းနေပြောမနေနဲ့လေပြန်နေကြလမ်းနေမယ်မင်းကလေးတယောက်တည်းဆိုတော့မသင့်တော့ဘူးလေအဲ့တော့ဟိုကိုနဲ့မင်းနဲ့ဟိုခင်မင်မှုမတိုင်လေးစိုက်ချင်လို့မစိုက်ပါနဲ့မစိုက်ပါနဲ့ရရဲ့ဟိုညီမပြန်နေကြပါခဏလေးလိုက်ဖို့ပြရေးလို့ရပါတယ်ဒါပါကားပေါ်တက်ပါကားပေါ်တက်လိုက်စမ်းရပါတယ်ဒါပါကားပေါ်တက်လိုက်ပါဘုရားဟောတယောက်နဲ့တယောက်ခင်မင်းခင်မင်းဦးမတိုင်လေးစိုက်ချင်လို့ပါလာခဲ့စမ်းပါမနေစမ်းပါကွာကဲကဲကဲဒါဘလို့ဖြစ်နေကြတာလဲဟမ်ဘာဖြစ်မှလဲဒီကညီမလေးကိုငါအိမ်တန်ရရောက်လိုက်ဖို့ပေးမလို့မလို့တော့ငါသူ့ကိုလာကြည့်ရမင်းကသူ့ကိုလာကြည့်ရ Yes ညီမလေးညီမလေးကသူ့ကိုလာကြိုခိုင်းတာလို့ကြိုခိုင်းတာပါဘူးဟာတော်တော်အရှက်ပြေတော့ go go နေစမ်းပါကြိုခိုင်းဦးနေစမ်းပါဟာလေကဲညီမလေးဒီကောင်လိုက်ပို့တာကိုညီမလေးကလက်ခံတယ်ပေါ့လက်မခံနိုင်ပါဘူးဟာလက်မခံဘူးတဲ့မင်းဒိုးလိုက်တော့ကြားတယ်နော်ဒိုးလိုက်တော့ရောဒိုးပြပါဒီနေရာကိုငါအရင်ရောက်နော်အဲ့တော့မင်းအရင်လိမ့်လိုက်တော့ແລະໂກလိုက်တော့ນາມີຊີ້ເດລູນີ້ຫັ້ນລາອູ້ມະນີ້ແມ່ນໂດလိုက်တော့ເດແມ່ນຕົວລົງມາပြောແນ່ເດໂດລູပြောແນ່ມາປຽດຕະລະມາຜິດຈິບໍ່ເນາະມາຜິດຊິນແລ້ວເດເດບາເດບາເດແມ່ນບາຜິດຊິນເດເກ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 ຄະນະຫນີຈາບາອູ້ຊິຄະນະຫນີຈາບາອູ້ເນາະລີຕາໄລລູໂຫລ້ານເລກກອງມາລູຫນີລູບໍ່ກ້າວມາອູ້ດີລູເລົ່າບາຊິນໍ2ຫຍောက်ດ້ວຍປ່ຽນມ້ວຍຕະຄູເລົ່າໄປແມ່ລີເລົ່າໄລຊາມາຍາມາລີອັດວ່າສູບາປ່ຽນມ້ວຍບໍ່ສູວິນບີດາແບບໂອເຄລີရှင်တို့နှစ်ယောက်ကားမောင်းပြန်ရမယ်ဒီပွဲမှာအနိုင်ရတဲ့သူကကျမကိုအိမ်လိုက်ပို့ခွင့်ရှိတယ်ဝေါဘယ်လိုလဲလုံးလိုက်ဆမ်းပါလုံးလိုက်ဆမ်းပါဖေမင်းသွေးရှိလားအရှိတာပေါ့ကွာအပေါ်သွေးက120အောက်သွေးက30လုံးဟာ130သွေးအပြည့်ပဲအပြည့်ပဲကဲဟုတ်ပြီသွေးမဲကြီးဘယ်လောက်ရဲလဲကြည့်အောင်လေသိပြီသွေးမဲခွေးတရေကြီးသွေးမြူခွေးလူခွေးလူသွေးမဲခွေးတရေကြည့်လိုက်ညီမလေးဘဒူတွားလဲဆိုကြည့်လိုက်ဒီမှာလေအယူရအယူရထိတယ်ကွာဟောဒီနေရ
တက်တက်ကိုလာထိတာပဲကွာနာမည်လေးကွာသက်ထက်တန်အသက်ထက်ကိုတန်ဖိုးရှိတဲ့မိန်းကလေးဟာအဲ့ဒါကြောင့်လဲဒီတက်တက်ကိုလာထိတာပဲတက်တက်ထိတာကဲကျော်ဝင်နာအေးအရာတအားအော်မနေနဲ့မိမိမကျဘူးမသိ꽌တက်မယ်အိမ်မှာရှိမှတော့ငါအဲ့လောက်အော်မလားကွာမရှိဘူးအပြင်သွားတယ်သူ့ငယ်ချင်းအိမ်နဲ့မင်းရလဲကွာဟုတ်လားဟေးဘာပဲဖြစ်ပါမင်းတို့နေရာတော့ငါကျေစုတယ်ဟာဘာလို့လဲဆိုတော့မွန်းကြက်ပိတ်လောင်နေတဲ့ငါဘွားကြီးရာနေအသက်ရှူစရာထွက်ပေါက်လေးတစ်ခုမင်းတို့ရှာပွေပေးလိုက်တဲ့အတွက်ကျေစုတယ်ကျေစုတယ်အာကျော်ဝနာကျွေးတာလဲကြည်ကျွေးဟမ်မင်းမိမကျဘူးမတိသွားလို့ရတော့ဟာမင်းဘဝကျွေုံနေမကောက်ဘောစီဘဝပါမြေခသွားမယ်တော့ပေါ့မင်းတော့ငါတော့ဖီးယူနေတော့အဲ့ဒါကြီးကြောင့်ထဲထိုင်မပြောစမ်းမှနေကွာမင်းရလဲမိပဲဟာဟာဟေ့ဟာဘာလို့ဆဲတာလဲမင်းဟာငါဘာဆဲလို့လဲဟာမင်းမဲခုနဆဲလိုက်တာလေကွာငါတို့ဆဲပါဦးကွာမိပဲလို့ပြောတာသူ့အကြောင်းကြားလိုက်ရတာနားထဲမှာမိနဲ့ရှိုးလိုက်တယ်လို့ပဲလို့ပြောတာမင်းတို့ကလည်းမသိတော့ဘူး။တက်တဲ့စကားထဲထဲမပြောစမ်းမှနဲ့ကွာ။စိတ်ကုန်တော့။စိတ်ကုန်ရင်လည်းကွာလိုက်ပေါ့။အော်မင်းကပြောတော့လွယ်တယ်။မိမတရားကွာတယ်ဆိုလွယ်သလားကွာမင်းက။ဘယ်လိုကွာမလဲ။ဟာဟေ့အောင်။နင်လွယ်အောင်လို့ရင်လွယ်လွယ်လေး။ဘယ်လိုလုပ်မလဲ။ဟာငါပြောပါမင်းနားထောင်။ပြော။အရက်ကိုမူးအောင်တောက်။ဟာမတောက်ချင်လဲမူးအောင်တောက်ကွာ။ပင့်ကွာရစ်ကွာပြဿနာရှာကွာရိုက်ကွာပါးနေတော့ဒီပိတ်တယ်ကြီး။ဟော။ဟဲ忙变蜡笔，莫蜡笔啊忙。我不能收的。忙过哪里？我一到来给扫，你进来啷进来？哦，进来吧嘞，莫耶，把皮露哩。我一到来给扫嘛，得酷酷咯，彪啊！给莫耶，看看样子的，把得酷毛彪咱们露。啊，你进来啷不进来？我来彪。ကျင်းနေတယ်ကျင်းနေတယ်ကျင်းနေတယ်ယောက်ျားစိတ်ချမ်းသာပြီးရောအများကြီးတောက်တော့နေနေပဲတောက်တော့နေတိုင်းပဲတောက်တာဒါမှဖြစ်ဘူးယောက်ျားငါကုမနိုင်လို့လေကုနာအန်ကွာ9နာရီနဲ့5မိနစ်ဘာကုနာငါမေးတော့9နာရီဆိုဟုတ်တယ်လေးမောင်ဘာလို့ခုကြတော့9နာရီ5မိနစ်ဖြစ်သွားလဲမဟုတ်လေမောင်ဟမ်စကားဘလောင်းကလေးပြောအောင်ပါစိတ်ရတော့မှမမလားကိုယ်ရောင်ရိုက်မှာအသေးသေးအောင်ချစ်လာပါကြီးရဲ့လို့ဖြစ်သွားဘယ်နဲ့လုံမလဲမင်းကြီးကမဖြစ်သေးဘူးကွာတခြားနီလန်းစင်စားဘူးတဟုတ်တယ်နော်ဟုတ်တော့ကွာမင်းကြီးကအဆင်မပြေဘူးကျော်ဝနာငါပြောတဲ့တိုင်းသာလုပ်မင်းတို့လင်မကအခွဲပဲဒါမှလုပ်နေကြတာလဲဟမ်မလုပ်လားဘာမှမလုပ်ရသေးပါဦးမောင်မလုပ်ရသေးဘူးဆိုတော့လုပ်တော့မယ်ပေါ့ဟုတ်လားအင်းဟာဘာအေးလေဘာအေးလေဟာမောင်မောင်မောင်ရှိတယ်နော်ဘာမှရှင်းပြမနေနဲ့ငါမျက်စိနဲ့ကိုတိုက်ရမြင်တာမင်းကွာတငယ်ချင်းအရင်ခေါက်ခေါက်ကြည့်လို့ပြီးတော့ဖောက်ပြန်ရတဲ့မှတင်လာလို့မဆုံးဘူးကွာ။ကိုရင်ပါကိုကြိုက်ပါလားကွာ။နားလာပါလေ။ဒီမှာထိုင်နေထားမှာမဟုတ်ဘူးကွာ။ကိုချောင်းနာ။ရှင်းရှင်းထင်တယ်လို့မဟုတ်ဘူးနော်။ကျမတန်တရားနေလို့နဲ့မကြည့်နဲ့လို့ဆိုနေ။ဟဲ့။မင်းကရုံးအစောင်းပြန်ပြီးတော့ကြက်ဥနဲ့နွားနှုတ်တောက်သွားတာ။ဒါကြောင့်ကိုကွာ။ကြက်ဥနွားနှုတ်ပေါင်းပြီလားကို။မင်းကသူ့ကိုလှဲ့သုံးနေတယ်ပေါ့ဟာလား။ဟာဟာဟုတ်လားဆန္ဒကိုချောင်းနာတော်တော်လေးပြောနေရနော်မတော်နိုင်ဘူးမင်းလိုသစ္စာမရှိတဲ့မိမဖောက်ပြန်တဲ့မိမနဲ့ငါဆက်မပေါင်းနိုင်ငောက်กว่าပဲဒါပဲအော်ရှင်ကကျမကိုသိပ်กว่าစေခြင်းနဲ့ပေါ့ဒါပဲသူ့ကိုယူစေခြင်းနဲ့ပေါ့ကောင်းပြီလေဒါဆိုရင်ရှင်ကိုအခုချက်ချင်းกว่าပေးမယ်အခုချက်ချင်းအိမ်မွားဆင်းသွားမယ်ရောငါဘာလို့အိမ်မွားဆင်းရမှာလဲဟမ်ဒီအရာကျမကြီးလေဆင်းရမှာပေါ့မောင်လေးဟင်မမနဲ့ပဲနေလိုက်တော့ဟာမလုပ်ဖော်လေကွာမလုပ်ဖော်ကတောင်းမှမှာလေကွာမင်းမိမကြီးငါကြီးမှလာပြဖက်တင်နေပါဦးမယ်ကွာတောင်းမှမှာလေဩမင်းရလေကွာမင်းလည်းဘောစီဖြစ်မှာလေဟာဘောစီမဖြစ်နေပါကွာဒီကောက်လုံးကဘောစီယူမယူရောမယူကဲအဲ့ဒါဆိုရင်အဲ့ဒီနီးကိုထားလိုက်ကွာနောက်တနီးစအောင်နောက်တနီးဟာဘာတိပြီရောပြောငါပြောတဲ့တိုင်းလုပ်ကဲပို့လို့ရပြီပို့လို့ရပြီပို့လို့ရပြီလက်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 လေးခေါင်းပေါ်လောင်ကြဆော်ချင်တဲ့ကောင်ဆော်ဘူးသူဆော်ချမဆော်ဆော်ငါဆော်ပြီကွာဟာဆော်လိုက်ဟာဆက်ကောင်းလေးဟာဟေ့အော်တိုအော်တိုဟာကဘယ်အော်တိုလဲဘယ်နှစ်ပေါက်လဲဟေ့ပို့လို့နှစ်ပေါက်ကမှတော်ရည်ရနှစ်ပေါက်ပေါက်လားလက်တာပို့ဟာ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 ဟ
မတိတိလားတိတော့မရတိတိတဲကွာအဲ့ဒါမလာကောင်းပါလားအဲ့ဒါလို့ငါးပေါင်းနဲ့အားလုံးစားတယ်အားလုံးစားတယ်စားတော့ပြောပါမယ်အဲ့ဒါအဲ့ဒါပြောမထားတဲ့ကြိုင်ဖမ်းပါဒါဖဲဝိုင်းဒီဖဲဝိုင်းဖမ်းပါအမတိုင်တိုင်အဲ့ဒါတိုင်မြားကိုပါလေကျမတိုင်ပါကဲကိုခင်ဗျာကိုမမင်းရှင်းနေတာဘာလို့တာလဲဘာလို့တာလဲလို့မမမမတွေကလည်းလုံနေနေဒီအေးရဲ့အိမ်တော်ဦးစီးကဘာတူလဲအော်ကိုကျော်ဝနာကျမယောက်ျားပါရှင် तू ကအိမ်တော်ဦးစီးပါအဲ့ဒါဦးစီးကကျွန်တော်ပါအဲ့ဒါဆိုခမရောက်ဖမ်းတယ်ဒါနဲ့ရေစခန်းကိုလိုက်ခဲ့ပါတိုင်ခဲနာသူလေတိုင်ခဲနာသူဆိုရင်ဒီအိမ်မှာအိမ်တော်ဦးစီးဆိုတာတာဝန်ရှိဆုံးပုဂ္ဂိုလ်ပဲပြီးတော့ခမရလက်ထဲမှာလည်းဖဲလို့ကြီးနေခမရပါညင်းညင်းနေအော်ကျွန်တော်ကဲဆရာကြီးသူ့ကိုဖမ်းလိုက်ပါဟာဖြစ်သေးပါဘူးကွာမင်းဥစ္စာယုံထောင်ကြောင်မိဆိုသလိုငါအိမ်တော်ဦးစီးလေငါစီသွားမှာဘောကွာမင်းကလည်းမတတ်နိုင်ဘူးကွာအဲ့ဒါဆိုလည်းမသိတော့ဘူးကွာမင်းကမင်းလှုပ်ချင်လည်းလှုပ်ဟာနေနေသားပါငါတို့ကလမ်းကြောင်းလွဲနေတာကွာဟုတ်လားအဓိကဒီဂျပူးမနဲ့ကွာဖို့ကအဓိကမဟုတ်ဘူးလေကွာကွာမကွာကွာအရေးကြီးတာတက်ကလေးနဲ့နီးဖို့လေအဲ့ဒီနီးလမ်းကိုရှာကြအောင်ဟုတ်တယ်ဟွန်းကျောင်းနာလူတယောက်ကထီပေါက်ကျင်တယ်မလားထီထိုးရတယ်ကွာထီထိုးရင်ငါတက်နဲ့နီးမှာပေါ့အေးပေါ့ဟာမဟုတ်ဘူးလေဟုတ်လေဘာပြောနေမထီထိုးဆိုငါသဘောပြောတာလေဟောမသိဘူးလေကွာမင်းကလည်းမင်းတက်လေးနဲ့နီးကျင်တယ်မလားဟုတ်တယ်သူနဲ့နီးကျင်သူရှိတဲ့နေရာတော့ဗောဘာတွေစဉ်းစားနေတာလေဟုတ်တယ်ဘာပြောတာအဲ့ဒါပဲသူရှိတဲ့နေရာကျော်ရတာ哦ဘောစီပါဟိုဘောစီပါတည်ဘောစီပါတော့ဝနေဟုတ်ပါငါအန်းလိုက်တယ်ဆိုတာကတ်တော့ဟုတ်တယ်အဲ့ဒီကားပေါ်မှာဝီးတက်ကလွှဲရင်အုံနာဘုတ်တွေရောင်းဝယ်စာချုပ်စာသားတွေအကုန်လုံးကငါစီမှာအဲ့တော့သူဒီကားကိုစီးလို့ပဲရရောင်းလို့မရဘူးပေါင်လို့မရဘူးငှားလို့မရဘာမှလုံးလို့မရငါအချိန်မျိုးကောက်ပြန်သိမ်းလို့ရတယ်အဲ့ဒါတော့ပေးလိုက်ကအမတော်မပေါ့
妈。反正是为了，以前你爱得有了，喉咙来得蛮无受的，把漏的。喉咙干不了。哦，妈嘞，张狗。旁边来路线里，莫比的江是不？马拉达不达里见他了，马拉拉。掐死！哎，那不要来打？哦，我不来，我提前老水鸟，哎你呢？骗你老为了对啦，那股对来多的掐死呗，老不要哈。妈妈，你要为儿女留不是钱啦？啊，所以那你嘛，阿拉来管他们。哎，大妞，旁边那个家长来没找我？我家住 taxi 那边，那有钱我身上啦。哦。哎 ，taxi 那时候，哎呀，毛大的高哦。哦，高的喽，高毛面。嗯。木皮罗啦，安尼罗是罗啦，南北夹皮罗深安啦，啊，夹米的呢，皮尼夹片的罗，也么夜夜的呢，夜手皮啦，也那夜的呀，格林的马罗。嘿，格林的马啦，哎罗，伢伊的马嘞？啊么夜罗，古养个马，呀，人时间人时间，真夹多皮，西门夹手皮，那是林那来几马罗啦。哦，当然你话我马嘞，马碰死地嘞，毛子毛把皮罗碰被打嘞。碰了格林的马多啦。你家嘛多一路多啊，太多了啦！妈好不嘞，姑那个人呢，妈的，家不嘛碰啊，八多了。哦，路啦。啊，看你漂亮嘞，看你母老了 ，H H A A。啊，妈嘞，这个嘞，阿叔爱美死啦！嘿嘿嘿，那一天把路阿姆来忙，马吉丹，噔噔噔噔。谁别谁呀？搞来的瓜，他又不露给啥都别搞么嘞？给啥么都没，都可以打打皮多个人。妈妈呀，妈妈奶奶，妈妈，拜拜姐姐，拜拜姐姐，哥哥姐姐，哥哥，哥哥，哥哥姐姐。妈妈，妈妈，妈妈，妈妈姐姐，妈妈，妈妈。哥哥姐姐，哥哥带，妈妈，哥哥让妈妈姐姐带，哥哥妈妈，哎，哥哥妈妈，哎，哥哥妈妈，妈，贝贝，弟叔豆豆，啊，贝贝，弟叔豆豆，弟叔豆豆，啊，弟叔。哎，弟兄，走。没皮肤，没皮肤。听我了，第六没皮肤呢。那卡嘞，给啥东西嘛皮没？妈妈耶，妈妈奶奶，妈妈奶奶，妈妈耶，妈妈耶，妈妈拜拜家比。妈妈，妈妈，拜拜，姐姐，姐妹，姐姐，姐妹，姐妹，姐妹，姐姐，姐妹，拜拜，姐姐，姐妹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 ，姐姐，姐
တယ်ချုပ်ကိုင်းနေငါကဘာလာပြောနေရလဲဟုတ်ပါတယ်လူဝိရဏတိုင်းချုပ်လိုက်ရင်ငါရောက်နေအဝေးတဲ့ပါမလားလို့အဲ့ဒါပြောတာပါဒါချုပ်တော့လို့ဒါချုပ်တော့လို့ဒီလိုလို့ပါဒီလိုလို့ပါဟိုပစ္စည်းကိုတော့ချမ်းသာပေးပါရှင်လူကိုချက်တာလို့ပါလူကိုချက်တာဟမ်မှန်နေတယ်မှန်နေတယ်လူကိုဘာမှမလုပ်ဘူးပစ္စည်းလိုချင်တာပစ္စည်းလိုချင်တာဟာကိုချုပ်ဝိကြီးကလည်းအွန်လိုက်တာကျွန်မကြားပါတယ်ဟဲ့ဟိုခဲရကျုပ်ကိုကိုချုပ်ဝိမမလို့သိလဲအိုးဖိုက်စားဖွဲ့တယ်မှာအသားအမဲဆုံးကကိုချုပ်ဝိတယောက်ပဲရှိတာကျွန်မသိတာဗောကိုချုပ်ဝိကလည်းဟုတ်လားခင်ဗျာအသားအမဲလို့ခင်ဗျာအသားအမဲလို့ခင်ဗျာအသားအမဲလို့ဒီဘုရားမဲမှလို့တော့နာပြောနေကြတယ်ခင်ဗျာမင်းတို့ရှင်လို့ရှိရင်လည်းခမင်းကမှာသူခန့်နေတော့ခန္ဓာနေလိုက်တော့ဒီပါဒီပါဟာကျွန်တော်မသိတော့ခင်ဗျာမသိပဲနေပါမလားကိုမြောင်ရှုံးသွားတယ်ဟုတ်လားငါတော့မသိဘူးဒါဟုတ်လားမင်းနာမည်ကပပကြီးမြောင်ရှုံးနေနာမည်ပါသွားပြီပါသွားပြီမင်းတခြားမင်းတခြားမင်းခင်ဗျာကျွန်တော်နာမည်ဘယ်လိုသိ哦ဖိုက်စားဖွဲ့တယ်မှာအရက်ဘူးဆိုတာကိုမြောင်ရှုံးတယောက်ပဲရှိတာကျွန်မအရက်နဲ့ level ပဲလေသိတယ်သိတယ်ခဲလိုက် level တွေမပြောနဲ့ကြော်တာတွေပြောမယ်ခဲလိုက်ခင်ဗျာကျုပ်ကိုတော့မသိဘူးချက်ကောင်းအောင်ပေါ့ချက်ကောင်းအောင်ပေါ့အေးအိုးအေးခင်ဗျာကျုပ်ကိုချက်ကောင်းလို့ပြောလေခဲ့ကြုံလည်းဒီဘလို့ကြည့်ရ။အော်ဖိုက်စားပွဲထဲမှာကြက်အမောက်ကလေးနဲ့ရှင်တယောက်ပဲရှိရလေ။အောင်မောအောင်မော။အဲ့ဒါကြောင့်အဲ့ဒီအမောက်ကြီးကိုဖျက်လို့ပြတော့အဲ့ဒီအမောက်ကြောင့်သိပြီ။မင်းကိုလည်းသိပြီ။မင်းကိုလည်းသိပြီ။အခုလည်းသိပြီ။ဟာကျွန်တော်ပြောမယ်။အစီအစီအေးအေးအဟောပါဘူးရောင်းလို့ရောင်းလို့ဂျာစီဂျာစီကျွန်တော်ဂျာစီမန်ဘလို့သိတာလဲ။အော်ဖိုက်စားပွဲထဲမှာလေမိမလို့တရုတ်ဆောင်တာလေဟိုကလေအချောက်အိုက်တင်တယ်လေ။ကျမအရင်သဘောကျတာဂျာစီရဲ့ crazy ကငါပြေးတဲ့ငါပြေးတာ။ဂျာမီတန်လို့လေ။မင်းအချောက်လို့လို့ခုမင်းမမီတာ။ဟာโอ้ลูกจ้างออกต่อลูกจ้างออกต่อโอ้ผมจะไม่เอาบลูตีละเนี่ยโอ้ไฟซ้าป่วยเนี่ยมาลูกจ้างยกก็ชิดเดียวไม่สิล่ะลิโอ้ลิมองอ่ะตัดตู้ดิสิดิล่ะตัวควายยกลงไม่เอาโอ้เอาละเอามาหาว่ามาลงเนี่ยแล้วพี่ล่ะหาว่ามาลงเนี่ยกูดูจ้างไม่ตีพี่หาตีอ่ะเด้กว่าไม่เอาหาเดียวเลยนะเอาละไปเลยแล้วหาเดียวเลยนะยกโอ้ตกใจแล้วมากว่าป่วยมากอ่ะลูกยกแยกพี่เปลี่ยนไปซ้วยมาเลยโทมะงารู้งาหรอมัดไม่เลยบลูรู้อ่ะมั้ยกว่าโอ้บ่มีล่ะบ่ရှင်ရှင်ตัวนําเบจี้ดิเบฮะไฟสตาร์ไฟสตาร์ฮะฮะงารู้มัดไม่เลยแหละบ่าลงจ๋ามะแลบ่าลงอ่ะมาแลบ่าลงอ่ะมาแลกว่าตู้หยอกจ้าสีโพ้งสัตว์พัสสันลั่นตอกด่าแหละบ่ไม่เลยกว่าเสร็จเลยบ่าเสร็จเลยบ่าเสร็จเลยบ่าจ๊ะบ่าหยอกจ้าเลยจ๊ะบ่าเลยอะแย่ฉิตาရှင်ตัวไจ้ตะหลอกตาตองตู้ลายวยเลยเบยยวลิงเบยลายวยเลยเบยหอบีหอบไปเลยเสร็จเลยเฮลูฮะพ้งสัตว์ละติငါတော်ဝင်ထားလိုက်ဟုတ်ဆရာကြီးပတ်သက်ရေမောင်လာရေမမောင်လာရေမငါဖုံးပွေက200ပဲရှိတော့တယ်ဒိန်းတော်ဟိုကြီးဟာကြီးနဲ့ဖုံးထုတ်တယ်တတ်တဲ့ဟုတ်ကဲ့ဒိန်းမရှိတာလားမပြောနဲ့ဟုတ်ကဲ့မေးဖုံးနဲ့ဆက်မေးဖုံးနဲ့ဆက်ဟယ်လိုကျော်ဝနလားမာကြီးကျိုးရင်ညကွာအေးဟုတ်တယ်ဘောစီကျော်နာဆိုတာငါပဲဘာကိစ္စလဲလူရင်ကိုပြောမရှိနဲ့ပြောနားမလည်းမလည်းလူချမ်းမသိအောင်ရီပြတယ်ကွာတိုင်းတိုင်းပြောပြเอ้ยจาวันน่ะล่ะอ๋อไฟสตาร์ออนดอกว่ะเสียบาพี่กว่าน้ํามันเลยเบ้เนี่ยไม่เปียวเนี่ยน้ํามันเลยเบ้เนี่ยวินไม่เปียวเนี่ยไฟสตาร์ก็เปียวมาปะทันยามาบ่กว่ะไฟสตาร์ออนดอเลยเบ้ไฟสตาร์อ๋อไฟสตาร์เต็มมอลันตันจี้ขောက်ได้กองนี่แหละดูดิขောက်ได้เต็มมอมยกตัวเลยอ๋อไม่พูดเลยอ่ะไฟสตาร์พวกอ่ะออนดอตัวกูลูชนออพวกอ่ะเปียวล่ะดิก็บาเกซางาสิโพสต์อ่ะอ๋อเมกกุมมาตัวป่วยโหงาบาลูกอะล่ะเปียวมุลูกเออถูกดิแกเปียวมาบาเกซาสัตว์อ่ะမင်းမိမကိုငါတို့ပြန်ပေးဆွဲထားတယ်။အဲတော့မင်းမိမအသက်ရှင်တာမြင်နေတယ်ဆိုရင်မင်း3,500ယူပြီးတော့လာရွေးလက်။တကယ်လို့မလာခဲ့ဘူးမင်းရဲကိုအကြောင်းကြားမယ်ဆိုရင်မင်းမိမအလောင်းကိုမင်းစီပို့လိုက်မယ်ကြားလိုက်ရ။ Hello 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 ။အဲမမရေမမကြောက်ကြောက်လာရွေးပါ။မမကြောက်ကြောက်။ကျဘူးမကျဘူးမတဟုတ်။မင်းမတန်လေ။ဟုတ်ပြီ။အဲ့ဒါတကယ်ပေါ့တကယ်ပေါ့အော်ပြန်ပေးဆွဲပါလို့ဆိုမှာပဲအဲ့ဒါဆိုဘယ်လိုလုပ်ကြဘယ်လိုလုပ်ကြသွားယူလေသွားယူရမှာပေါ့ဘယ်လိုသွားယူရမှာလဲဟော3,500နဲ့ဒီမကြောက်ဘူးလားမင်း3,500ပဲပေါ့ဆိုရသွားမယူမင်းမင်းမတ်ပါလေဟလာအဲ့ဒါသားရွှေအိုးထက်နဲ့ကိန်းပေါ့ကွာဟမ်ဘလို့ဘလို့ตาလည်းအသက်ပြန်ရှင်တဲ့ရွှေအိုးကြီးလည်းရတဲ့ကိန်းလေကွာ။အော်ပြောင်းပြန်လေးရှောက်ပြောင်းနေတယ်။ဥစားမင်းက3,500ပေးရပြီမင်းမိမပါသက်မဲ့ကိန်း။ဟုတ်တယ်လေ။တော့ပြောင်းနေတာ။အဲ့လိုပြောင်းပြန်တွေးလိုက်တယ်။ဒါကြီးကိုငါမှမပေါင်းချင်တာ။ငါကိုယ်တိုင်တတ်ရှင်နေတာလေ။အခုတတ်မဲ့လူပေါ်လာတယ်ဆိုတော့ตาရွှေအိုးထက်တဲ့ကိန်းပေါ့။ငါတတ်ရှင်တာလေသူများပါသာသူများတတ်လိုက်မယ်။ဒါလေးအကုန်လုံးနဲ့ငါပိုင်မယ်။ဘောစီဖြစ်ပြီလေကွာ။သဘောပေါက်လား။ဒီမှာဟဲ့အောင်နေ။မင်းတို့တောင်းတဲ့3,500လဲလုံးဝလာမပေးနိုင်ဘူးအဲ့ဒီဟာကြီးကိုလည်းလာမရွေးနိုင်ဘူးတတ်ချင်းတတ်ပလိုက်
ကြိုက်တဲ့ပုံစံနဲ့တတ်တချင်းသလိုတတ်တတ်မလားအေးတခုတော့ရှိတယ်တတ်မနေတော့ကြိုပြောကွာနော်တက်ပြောက်ဆုံးလေးတော့ကတ်ပေးမယ်ဒါပဲဒါပဲဘုရားဘုရားဘုရားမမရဲ့စက်တယ်မမရဲ့စက်တယ်အာနေတော့ဗျာခင်ဗျာတမောဓာယူဘယ်လိုလုပ်လဲဓာယူဘယ်လိုလုပ်မလဲရိုးရောင်းကိုရောင်းစားလိုက်ပြီးရောဟောလိုက်ပါလေတော်လိုက်တော်လိုက်ပဲပြောလိုက်ရင်တော်လိုက်ပဲဟုတ်ပြီဒီအရက်ကလေးနဲ့ရိုးရောင်းသွားပို့မယ်အမကလေးတွေကိုလူကုန်ကူးမှုနဲ့တမှုထက်ကြီးနေအောင်ပဲဟောမင်းရတယ်တမောဘာမှလုပ်မလဲနဲ့ပန်းစောရန်ပို့လိုက်ကွာဟောဒီအယူပါဆိုနေပုံစေးတော့ပေါက်မှာမဟုတ်ဘူးအခုရောက်ကြတော့သူ့ကိုစိတ်နိုင်ပြီလာမရတော့ဘူးသူကတောင်းသိနေမှာဆိုပါပဲခဏနေခဏနေလေအိမ်နေလေငါချင်ရဟာပေါ်သိပြီလေငါပြောရလဲမပါတာသူများအလိုလိုတတ်ပြီငါပေါ်သိပြီဟာဖောက်လာနေလေပေါ်သိမလို့နဲ့ကြိုင်နေရောဟာအခုချက်ချင်းတတ်ပလိုက်နေတယ်ဒါဆိုတက်ပြောက်ဆိုဒီနေ့ချက်ချင်းကအေးဘောအန်တက်ပြောက်ဆိုအဲဟုတ်ပါဘူးဟယ်လိုဟေးဟာမင်းမိမောင်မင်း3,500နဲ့လာရွေးမလားမရွေးဘူးလားအိမ်မင်းတကယ်လို့လာမရွေးဘူးဆိုရင်ငါတို့ကမင်းမိမောင်မင်းစီပြန်ပို့မယ်ပို့ပါပို့ပါပို့ပါဟေးမလုံးအောင်မလုံးအောင်တော့အဲ့လိုမလုံးအောင်တော့မလုံးအောင်တော့ပြောပြီးစစ်လင်တော့ပြောပြီးစစ်လင်တော့အဲ့ဒါယူလုံးဝပြန်မပို့နဲ့တော့ဒီမှာမင်းတို့လိုချင်တဲ့3,500ကိုအခုချက်ချင်းလာပို့မယ်3,500မဟုတ်ကွာနောက်တဲ့ဘောင်စု3,500ပါထပ်ဆောင်ပြီး950လာပို့ပေးမယ်အဲ့ဒါယူလုံးဝပြန်မပို့အောင်တော့ပြန်မပို့အောင်တော့ဒါပဲ။ဟေ့ငါရငါလေ။ကြဲနော်။လာမပေါ်။ကြဲနော်တိုင်းတော့3,500ပြီနောက်တဲ့50ပို့သောင်းပေးမယ်တဲ့။ဟာ။လဲဆိုကငါဘွားအတွက်တိတ်ကိုအေးပါတယ်ပြောရမယ်ဆိုရင်တော့ငါအဖေကိုတိုင်ငါအမေကိုစွတ်ပေးခဲ့တာပေါ့ရှက်စရာကြီးဆရာကြီးငါအဖေကမရှက်ဘူးဟာရိုင်းတာပါဘာစဘူးပြောတာဘာလို့မပြောဘူးလဲဆရာအေးဘူးတော့ငါအလဲရောက်လာပြီငါတက်ကိုစွတ်ရတော့ဆရာလည်းအချက်မရှိဘူးပေါ့နော်အဖေတို့သားကိုပါညာနေပြီတတော်ညာနေပြီညာနေပြီမင်းလည်းညာနေပြီမပြောဘူးမနှောက်နဲ့မနှောက်နဲ့တက်ကူဒီလက်စွပ်လေးစွပ်ပေးပြီးတော့ချစ်ခွင့်ပါတေတေရဲ့ဘဝကိုကိုယ်ငွေထွေးလုံကြုံဝင်ပေးပြရစေဟာဟာပဲဗျာဟုတ်ပြီတက်လာတဲ့ဒီညာနေပေါင်နေပြီတော့တက်ဝင်ချစ်ခွင့်ပါဟုတ်ပြီဟာမတွေးခြင်းနဲ့တွေ့နေတွေ့နေရပါလားဟဲ့အောင်မင်းဒီဘာလာလုပ်တာလဲအဲ့ဒါမင်းကိစ္စမဟုတ်ပါဘူးမင်းဘာလာလုပ်တာလဲဆိုတာအရင်ပြောလိုက်အဲ့လေမင်းကိစ္စမဟုတ်ပါဘူးဟဲ့လူတကားအဖို့တွေပြောမယ်ကျုပ်စရာဒီနေ့ပဲတက်နဲ့လက်ထက်တော့မှာသဘောပါတယ်နော်ဟုတ်တယ်ခင်ဗျားနောက်ကောက်ကြပါပြီကျွန်တော်ဆရာကအဲ့ဒီလက်စွပ်ကိုတက်ကိုပေးပြီးချစ်ခွေပန်တော့ပါငါနောက်ကြသွားပြီမင်းတို့ဟောတာကြောင့်ကားကိုမြန်မြန်မောင်းပါလို့ပြောတာအခုမင်းတို့လောက်ကြပါလားအားစင်အားစင်နောက်မကြသေးဘူးဘာလဲသူတို့ကအခုမှချစ်ခွေပန်ပါလေကျွန်တော်လည်းလည်းဝဝပြောလည်းလည်းဝဝပြောရိုက်နေငါတပည့်ကိုမရိုက်နေမင်းတပည့်ကိုငါမရိုက်ဘူးဟေးမင်းတို့ဒီလောက်နဲ့တက်မလာနဲ့နောက်ကြမလိုက်နဲ့ဟာလာပါဆရာမြားနေပြီနော်မြန်မြားနေပြီနော်ဒီမှာကျုပ်ဆရာလည်းတက်ကအခုပဲကြုတ်ကြအောင်အပြေပေးတော့မာတော့ပါဟာမင်းမင်းဘယ်တော့တက်ကိုချစ်ခွင့်ပါလိုက်တာလဲအခုလည်းပြောမှာလားဟာချစ်သွက်လက်သွက်နဲ့ကွာငါတို့ကြည်ရေးဖြစ်ပါပြီပါဆရာအခုလာမပြောမှာလေမပြောရသေးဘူးလေလာမပြောရင်ဖြစ်အမပြောရသေးဘူးလေဩလာမပြောမှာမြန်လာပြောနေသေးတယ်ချင်းနေတွက်ပြီးသားဟဲ့လုံးနေတယ်မင်းညောင်းလိုက်တော့မင်းလိမ့်လိုက်တော့
ထိုးလိုက်တော့မင်းခောက်လိုက်တော့မင်းခွေးလိုက်တော့မင်းကိုက်လိုက်တော့ဟာမင်းကခွေးနဲ့မလဲပြဿနာတက်သွားမယ်နော်နိုင်တော့ပါဖြစ်လေဟဲ့ဒီချိန်မှာမင်းနဲ့ငါနဲ့အခုလိုပြဿနာဖြစ်နေလို့ဘာမှထူးလာမှာမဟုတ်ဘူးဒီလမ်းကတက်ပြန်လာမှာအဲ့တော့တက်ပြန်လာတဲ့အချိန်အထိငါမှစောင့်ပိုင်းဝင်ရှိငါလည်းစောင့်ဝင်ရှိတယ်စောင့်လို့စောင့်လိုက်လေဘဒုဇွဲရှိလဲကြည့်လိုက်လေကွာကြည့်လိုက်ကြည့်လိုက်မင်းစောင့်ကြည့်လိုက်လေမင်းစောင့်ကြည့်လိုက်ပါမလားမရှိစောင့်ပါနော်ငါလည်းမလားမရှိစောင့်ပါလေလှုပ်လိုက်လေပြန်တဲ့ကောင်အရှုံးတော့အရှုံးလေလှုပ်လေစောင့်လာမှာဆိုဖီးယားဟုတ်ဆိုဖီးယားကိုလေတွေ့ဖို့အတွက်များလေမင်းတို့စောင့်ရအောင်နော်အိမ်တော့ကြပါပြီဆိုတော့ကြာကြာအသက်ဆက်ဆက်ပြီးမှလေးမှလေးမခွဲနိုင်မခွာရဖြစ်နေမလားဟင်တောင်ပေါ်ခန်းငယ်ရိုစီလေးစမအိုးယူပြောတော့အပြုတ်ကြီးလုံမယ်ဆိုပြီးတော့အခုတော့ကြည်စမ်းဆိုင်းမစင်ဘုံစင်ဘလို့အိမ်တော့ပြန်ပေါ်တာလေအပြုတ်ကြီးဆိုတဲ့စကားမပြောစမ်းပါနဲ့ကွာအပြုတ်ကြီးလုံမယ်အစီစဉ်ကိုမရှိတာလောလောလလအိမ်တော့ပြုတ်လိုက်ရတယ်ဆိုတာတော့ကိုရှိရမလဲသိရမလားကိုကျော်နာလေအေးအေးမမတိတ်ဆိုးတာကွယ်မရတော့ဘူးမရတော့ဘူးမနေနိုင်တော့ဘူးဆိုပြီးအတင်းပူစားတာနဲ့အခါသူ့လိုလိုက်လိုက်ရတာဟုတ်တယ်ဟုတ်တယ်သိလားဟိုဆိုဖီးယားရဲ့ဒီတိုင်းပဲလေဆိုဖီးယားကလေလွတ်လွတ်လပ်လပ်ပျော့ပျော့ပါပါအဲ့လိုနေနေတာလေအော်ဒေါ်လင်းရောမရဘူးသူဆော့စီစနာနဲ့အိမ်အောင်ပြုတ်လိုက်ရတာဟုတ်တယ်အေးအေးယောက်ျားလေးအဲ့တိုင်းပဲတော့ရမ်းဆိုးတာအော်ဒါနဲ့ဆိုဖီးယားရှင်ရွေးတာနဲ့ရုပ်ပုံမှာကောင်းရလားဆိုဖီးယားရဲ့ဒါလင်းကလေဆိုဖီးယားအပေါ်မှာအောက်မှာဘေးမှာအကုန်ကောင်းလေဟမ်အော်ဘလို့ကောင်းတာလဲဟိုဒီလိုလေရိုစီရဲ့ဟိုဒါလင်းကလေဟိုဆိုဖီးယားအပေါ်မှာရောဆိုဖီးယားအောက်ကညီကောင်မနှမတွေအပေါ်မှာဘေးပတ်ဝန်းကျင်အတိုင်းဝိုင်းမှာအကုန်ကောင်းတယ်လို့ပြောတာဒီသားစုပေါ်မှာကောင်းတယ်လို့ပြောပါအတိုင်းဝိုင်းပေါ်မှာပေါ့အေးရမမော်လေအရင်ကောင်းတာဟလာတို့ပေါ်မှာဆိုရင်လေအပေါ်စီကနေဘရောမှမဆက်ဆံဘာပဲဘလို့ဩဒရိုစီကိုအလိုလိုက်တယ်လို့ဆိုဖီးယားရှင်အင်းရယောက်ျားကြောင့်ဖြစ်ပြအောင်မသိလားအင်းရမှာဝါလေအမလေးတဝင်းတူတတ်တာပြောမနေနဲ့တော့တစင်းယောက်ျားလေးမပြောနဲ့အတိယောက်ျားလေးနဲ့စကားပြောရင်တော့မှလေဘယ်တော့မှခင်တာလေဘယ်တော့မှလေကြာပြီလားအိုးစစ်လိုက်စီလိုက်တာကိုလေမပြောပါနဲ့တော့သိလားအမလေးတူလိုက်တာရိုစီရယ်ဆိုဖီးယားဒါလင်းတော့အတိုင်းပဲဟိုဆိုဖီးယားလွယ်လို့ရှင်ကြံတဲ့မိန်းမတွေအားလုံးဖွဲနေစကွယ်စကွယ်ကောင်းတယ်ကောင်းတယ်အိုးဒါနဲ့ဆိုဖီးယားမင်းရဲ့မျိုးသားကိုတင်မောသားနော်ဟဲ့တင်မောသားဆိုရင်တိတ်တော့မလွတ်သားနဲ့နော်အမလေးရိုစီရဲ့ကြောက်ချထားတဲ့သင်းမွားမှာရွေ့ချင်ရွေ့သွားအောင်ပဲအင်းရသင်းမွားရတော့မရွေ့ဘူးဆိုဖီးယားမဆိုဖီးယားဟဲ့သင်းမွားကြီးရွေ့လာပြီမရွေ့ပါဘူးရွေ့လာပြီဆိုမရွေ့ပါဘူးဆိုမရွေ့လာပါဘူးဆိုချစ်လေဒီရပြီးရင်သင်းမွားကြီးကိုသွားမယ်เต็มโบดีตึกซ่าแม่โอเคกุ๊กโอเคโทษเลยโซเฟียโซเฟียตายซ่ามากว่าเมี้ยอ่ะดิอะกูลุลุละละจิตั้วเปียวชินแล้วสิมีมาบ้ามาบ่เมี้ยกุ๊กตึกกะเมี้ยอะเซ็นเตอร์นี่ชื่อดีเลยดิโหพี่รอปะวันจิตซ่าละชื่อดีเลยดิตะเกจินเยใส่ไปมาอ้าวโซเฟียปะลุลุอ่ะลุลุอ่ะมั้ยสรุปกูอยากจะเอ็งเปลี่ยนแล้วนะมากูไปบ่าวซีรีส์ซื้อมาบ่อะกูนี่กวยตั้วจ้าละยังခွေးနဲ့စကွဲဆိုတာမင်းဖြစ်သွားမယ်နော်ကိုကြီးဟိုဒါပဲလာလို့အခုလွတ်လွတ်စေဒီအေးလေးပဲအရင်တောက်ထားလိုက်ပြီးရင်တင်မောကြီးဘောကိုသွားမယ်တင်မောဒီတုတ်တွေးမယ်တင်မောဒီဖြောင်ရီပါတိုက်ဦးမယ်ဗျာပြီးမှချစ်လေးနဲ့ကိုကြီးနဲ့တင်မောကြီးဘောရောက်မှအာပါအမုန်းဆွဲမယ်ဟုတ်အဆိုရင်ဒီဖြောင်ရီလေးပဲတောက်ထားမယ်နော်โอเคတော့ပါသေးရဲ့အင်းရယောက်ျားကလေအဲ့ကိစ္စမျိုးကြီးကင်းရှင်းလို့ရိုးစီရင်အေးရတာရိုးစီလာပြန်မယ်စားချင်စရာမရှိတော့ဘူးဘာအေးပါတငယ်ချင်းဟေးအေးပါမာရာရီအဆင်ပြေလားမပြေပါနဲ့ကိုချိုနာပြောစာရှိလို့ဆိုပထမအဦးဆုံးပြောစရာကတော့အဲ့ဒီဥကျော်ဝနာဆိုတဲ့တည်းကဥကိုဖြုတ်ပေးပါခင်ဗျာဟုတ်ဖြုတ်ပေးရမှာလားဒါပေါ့ဒီစင်က
ဥခေါ်မယ်အရွယ်မှမဟုတ်တာကိုကိုကြီးတော့လုံးလို့ရပါသေးတယ်ဘယ်နဲ့ကိုကြီးဆိုတော့ဝတ်တကရေကဟွန်းထောင်ကခုနဆယ်လေးကနန်းမယ်ဆုံးသေးရဟမ်ဒါဆိုရင်50တနည်းတော့ရှိပါဟွန်းဟွန်းဟွန်း50တကရှင်းလာမှပြင်မှာလုံးဝမပြည့်သေးဘူး50ကိုတနည်းချင်းများအောင်ဆုံးတော့မှာဆိုတော့မိမာတော့ရှိနေတယ်မိမာတိပဲတော့နားမလဲဘူးစားလုံးပေါင်းပြပါလားဟိုတတတာအတရန်ကောင်းတာပဲနော်စီးရီပါလေထုတ်ပါလားစီးရီဟမ်ထုတ်ချင်တာပေါ့ဦးကျော်နာရဲ့ဦးဖြုတ်ပေးမယ်ဆိုစီးရီထုတ်ချင်တာပေါ့ကိုကြီးရဲ့ဒါမဲ့တတော့ချင်နေကစီရီထုတ်ဖို့ဆိုတာမဖြစ်နိုင်ပါဘူးဘာလို့မဖြစ်နိုင်မှာလဲတဲ့ရဲ့အတန်ဒီလောက်ကောင်းတဲ့ဥစ္စာတကယ်ပါရမီရှင်ပဲလေတကယ်ဝါသနာပါတယ်ဆိုရင်ဒီဟာကိုကြီးကမြေတောင်မြောက်ပေးမှာပေါ့တကယ်ပြောတာအလိုမျိုးသင်ကမျက်လုံးတွေကြီးနေတော့ရောက်ဒီမှာကိုကြီးရဲ့လိပ်စာကတ်မနေ့9နိုင်ရန်နဲ့9နိုင်အတွင်းဆက်သွယ်လိုက်ဟုတ်ပြီလား9နိုင်နောက်ပိုင်းရောအဲ့ဒါအိမ်ပြန်မှာဟမ်ဩသူအိမ်ပြန်မယ်ဆိုတာက9နိုင်ဒီကရုံးလုတ်တွေကိုလှုပ်ရတယ်လေ9နိုင်နောက်ပိုင်းကျတော့ဟိုနိုင်ငံသားတွေနဲ့ဆက်သွယ်တဲ့အလုပ်တွေလှုပ်ရတာဟောညာဘက်ကြီးကိုအညာဘက်ကြီးဆိုတာကဟိုကိုယ်ဆက်သွယ်ရတဲ့နိုင်ငံတွေရောကမ္ဘာအနောက်ခြမ်းတိုင်းပြည်တွေလေဆိုတော့ဒီကညာသူတို့စီမှာမနဲ့အဲ့လိုချိန်နေလဲအလုပ်လှုပ်ရတာမနာရဘူးအစားပါအောင်စကားပြောလက်စားဟာကဲလဲအစင်မတီသေးကိုနိုကဲလဲအစေမတိသေးစေဆောမကဲလဲပေါ်စင်နိုကဲသေးကဲလဲပေါ်စင်နိုမေကျွန်တော်တို့ပြန်ကြရအောင်မေတမင်းလည်းမစားရသေးဘူးမလားညာစိငါအသားမပိုင်ထမင်းမစားတတ်ဘူးဆိုတော့နေမသိဘူးလားတာပါလို့လားဘုရှင်တောင်းဘုရှင်တောင်းရဲ့ကျွန်မတောင်းပန်ပါတယ်အခုလိုနေကြီးရဲ့ချင်းမှာတော့တော့ပြစ်မထွက်ပါနဲ့လားရှင်ရွှေရဖြစ်ရင်ရွာခိုက်တတ်တယ်ကျွန်မညစေနေစိတ်တွေလေးလေးပေါ့ပေါ့မုတ်ဆိုးတို့ထွက်ရက်ရစာသူများအသားကိုစားရမှာမျိုးကြတဲ့အသားစားကျူးတဲ့လူမျိုးငါအဲ့လိုမျိုးအကျင့်နာတရားမဲ့တာမျိုးသိမဟုံးလားตั๋วบาเนต้าเยยังไม่ตั๋วหยอกดิจ้องตาจิโรยังไม่ตั๋วหยอกเมย์จ้องกูไม่ต้าเนลูกจ้องเปียวนี่แหเนาะไม่ตั๋วบาเนต้าเยไม่ตั๋วบาเนมีต้าไม่อยากสิกูอ่ะแม่งโหเล็ดส่งไปไม่รู้ส่งได้อ่ะว่ะพะเล็ดส่งไปมาแหละดีปิสิเลียกูบัวด้วยยังโตมูจีบาเลยบ้าจังเลยสรแล้วกูอภิโกไรกูอเมโซสุบไปแก่ได้ปิสิเลียไม่รู้ว่ะดาเลกูเล็ดส่งไปซินเน่เล็ดขันไปโบด้วยเลยอนุญาตตองมามาเลยเอลูเล็ดขันไปด้วยเจซุอายิเต็มมาကျေးဇူးပြုပြီးတော့ညလုံးလေးမိတ်ပေးထားလို့ရမလားညလုံးလေးမိတ်ပေးတဲ့အတွက်ထပ်ပြီးကျေးဇူးတင်ပါတယ်ဖွင့်လို့ရပြီဟာရှင်တော့မရရလို့အာကလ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 ပေါ့ဒါလေပါပြန်လေပါပြန်လေမရရတော့လားအားရေးပါလားငါလည်းစဟာဆဲလည်းစကဖောက်တာမဖောက်ရဘူးပြန်ဘာအနံ့လေးလည်းမသိနဲ့ဟာဘယ်က
ောင်းလောက်တယ်လေ။တပည့်ကောင်းလောက်တယ်လေမင်းလား။မဟုတ်ဘူးလေ။မင်းလားလို့မင်းနေ။မဟုတ်ဘူးလေ။မင်းလား။ဘယ်လိုပဲလို့မဟုတ်ဘူးလေ။မင်းလား။မသိဘူးလေ။ကလေးလေး။ဒါပေးလာမဟုတ်ဘူးလေ။ဒီကစက်တာမဟုတ်ဘူး။ဝါလာ။မလဲဝန်တာ။မင်းရှာနေတဲ့စိတ်နဲ့စုတ်ကလေးကဒါလေးများဖြစ်နေမလား။ဟေ့တန်တန်လာဆိုဟုတ်လားတာဆိုဒီကိစ္စနဲ့မင်းလောက်တော့ဟုတ်လားလောက်တော့မဟုတ်ပါဘူးကွာငါစွတ်လို့ရတာချင်းချိန်မိတာလားဩချေဦးကြောက်ခိုင်းဆိုကျွန်တော်ဝမ်းတောင်ပါဝမ်းတောင်ကောက်တယ်ပိုင်လည်းမပိုင်ဘူးကောက်တယ်ဟာဆိုင်ကျွန်တော်တော့သိမှာပါကျွန်တော်ဝမ်းလိုက်ဟောဝမ်းလိုက်လားမင်းလည်းကောက်တယ်ဟာမောတယ်ကောက်တယ်ဘာကောင်းနေလဲဟာသိဟဲ့လေကောင်းကောင်းပါဟောအဲ့လည်းတောင်တောင်တောင်နေတဲ့ကိုကြီးတက်ကိုပြောစရာရှိရဆိုဩပြောစရာရှိတယ်ဆိုတာဒီလိုပါကိုကြီးလေတဲ့ရဲ့ lifestyle ကိုလေးလဲလေးစားတယ်။တနာလဲတနာတယ်လို့ပြောချင်တာ။ဟင်?လေးစားရဆိုတာ?အော်လေးစားရဆိုတာဒီလိုလေ။တက်ကကိုဝါသနာပါတဲ့အလုပ်ကိုရိုးရိုးသားသားနဲ့ကြိုးစားနေတဲ့တဲ့ရဲ့ဘဝကိုလေးစားတာ။တနာရဆိုတာရော?တနာရဆိုတာကတော့တက်မှာရီမန်းချက်ပန်းတိုင်းရှိရတာနဲ့အဲ့ဒီပန်းတိုင်းကိုရောက်ဖို့အတွက်မင်းကလေးတံမဲ့ခက်ခက်ခဲခဲအပင်မအစင်ရခံပြီးတော့အဲ့ဒီပန်းနံကိုအရောက်လှမ်းနေရတဲ့တက်ရဲ့ဘဝကိုတနာတာဟုတ်ကဲ့တက်ဘဝမှာလေပြည့်စုံလုံလောက်တဲ့ရင်းချမ်းမှုမရှိသေးပါနဲ့ကိုဘဝကိုမရဲရန်အောင်ပဲ့ကင်နိုင်တဲ့ရည်ချင်းတော့တက်မှာရှိပါတယ်ဘဝကြီးမှာဖြစ်ချင်တာတွေကအမြဲဖြစ်ခွင့်ရနိုင်မယ်ဆိုရင်ဖယ်ပြောဖို့ကောင်းတော့မို့ဒါတော့ဒါပေါ့တဲ့ဘဝဆိုတာရုံးကန်ခြင်းတဲ့ကိုယ်လက်ခံပါတယ်ဒါပေမဲ့တက်ကိုကိုယ်ဥပမာတစ်ခုပြောပြမယ်เนาะကိုသွားခြင်းတဲ့ပန်းနိုင်တစ်ခုကိုအချိန်နေအများကြီးပေးပြီးမိုင်ပေါင်းများစွာပင်ပင်မှန်မှန်လမ်းလျှောက်ပြီးမှအဲ့ဒီပန်းတိုင်ကိုရောက်တာထက်စာရင်အဲ့ဒီခရီးကိုပဲကားလေးနဲ့သွားလိုက်ရင်တက်တောင်တက်တာမပင်မပန်းတဲ့လူအကီးပန်းနိုင်ကိုမရောက်ဘူးလားကိုကြီးဆိုလို့ချင်တာကိုကြီးဆိုလို့ချင်တာတဲ့ရဲ့ဘဝကြီးရှည်ကြီးကိုတတတတာနဲ့ပန်းနိုင်ရောက်ဖို့ကိုကြီးကကားလေးတစ်စီးဖြစ်ပြရစီလို့ခွန်တောင်းနေတာကိုကြီးကတက်ကိုရီးစားစကားပြောနေတာ ਉ ရီးစားစကားမဟုတ်ချစ်စကားကိုကြီးလေတက်ကိုအရမ်းပဲချစ်မိသွားပြီ။ဟင်းကိုကြီးကလည်းတွေ့ရပြင်ဘာမှလည်းမကြသေးပဲနဲ့။တက်ရဲ့ဒီခစ်ကြီးမှနှီးကွေးတာဘာတခုမှမကောင်းပါဘူး။ကို့ငြင်းငြင်းအဖြစ်ပြန်ပေးနော်။တက်ကိုစဉ်းစားဖို့အချိန်နည်းနည်းတော့ပေးပါနော်။ Okay လေတက်စဉ်းစားခြင်းနဲ့ဆိုရင်လည်းစဉ်းစားပါ။အခု၄နိုင်ဆိုတော့၄နိုင်ကျော်လောက်ကြာရင်တော့အဖြစ်ပေးပါနော်။ဟာတက်ကအခုပြောမှာမဟုတ်ဘူးလေကိုကြီးကတဲ့အခုချက်ချင်းအဖြစ်ပေးလဲဒါပဲအချိန်အကြာကြီးစနာပြီးမှအဖြစ်ပေးလဲဒါပဲဆိုရင်တော့အချိန်ဆွဲမနေပါနဲ့တလက်ကိုချစ်တယ်မလားဟမ်ဘသူကပြောလို့လဲအော်မစားကမပြောဝင်မယ်အဲ့ဒီမျက်လုံးတွေကပြောနေပါလေအာဟုတ်လားမဟုတ်ပါနဲ့ဟုတ်လိုက်ပါတဲ့ရေတောက်ကြုံနာဘာဖြစ်နေလဲကနာမကြီးနဲ့ဘာဖြစ်လို့လဲဘာဖြစ်လို့လဲမင်းကောဩမင်းမျက်လုံးကကြီးကန်းတောင်းမောက်ဘာဖြစ်လဲဘာကြီးကန်းတောင်းမောက်ဩကြီးကန်းကတောင်းနေတဲ့ထဲကမောက်ကြသွားတယ်အဲ့ဒါပြောတာကွာဩဩကြိုက်လာပြန်မင်းကဘာဖြစ်နေလဲဘာဖြစ်နေဟာလဲကွာဒီမှာငါစိတ်လို့ရှားနေတာရင်ခုန်နေတာဟာငါရဲ့တက်ကလေးကဒီနေ့ငါရုံးကန်းကိုလာလဲမလို့ငါရဲ့ချစ်ကလေးငါရဲ့ပူတင်းလေးပေါ့ကွာအေးပါမင်းပူတင်းလေးလုပ်ဟမ်မင်းအိမ်ကဂျပူးမိုက်လာမှာပိုင်တတ်မယ်
အစ်စေပါအဲ့ရောငါပူတင်းလေးနဲ့တော့လာမနှိုင်းနဲ့နော်အဲ့ဒီမုတ်ပြက်ဆက်လက်ကြီးကဒီနေ့ရှော်ပင်ထွက်မှာတဲ့တနေ့ကုန်ဈေးပိတ်မှလာမှာအစ်စေပဲဟာအဲ့ရောင်ကျော်ဝင်တာတတိတော်ရှိရမယ်နော်တတိဆိုတော့ပူတယ်လို့မရှိဘူးကွာအဲလမ်းဖြတ်ကိုင်းတော့မှအန်နီရဲ့ကင်းအောင်လို့မြင်းချာနေကူရတယ်မြင်းချာကြီးလာတယ်ဟုတ်တယ်လေငါပြောတာအဲ့ဒီမြင်းချာကိုပြောတာပေါ့ကွာမင်းရတယ်မြင်းချာကြီးလာတယ်ပြီးလို့ပြောတယ်နော်အဲဇီဘရာကိုပြောတာလားဟုတ်တယ်အဲဇီဘရာတိရစ္ဆာန်ရုံပါလေဟာတိရစ္ဆာန်ရုံမှာမဟုတ်ဘူးကွာဟောမှာတွေ့လားဟာဇီဘရာတက်ကလောက်တက်ကလောက်โรซี่หืมโอ้ทีนี้โหช้อปปิ้งถั่วไม่รู้ซูอื้อหือช้อปปิ้งถั่วตาเลยม้าซ้าซิซินลูกมงลาปูตาอ๋อบ่าวหมูดิแหละปูติ้งปูติ้งโหปูติ้งนี่บ่ผิดหรอกแหละอ๋อจนเราซ้าบ่ด้วยบ่าล่ะลูกอะห่าเมยดาม้าซ้าพี่ลูกชิงปูยินชินลูกซ้าจ้ะปูติ้งลาปูตาซิတော့အဲမဟုတ်ဘူးပြန်ပါပေါ့နော်မပြန်တော့ဘူးမောင်ရဲ့ကုမ္ပဏီလည်းမရောက်တာကြပြီဆိုတော့မောင်နဲ့အတူတူဈေးနေစစ်ကြမယ်ညနေကြမှာမောင်နဲ့အတူတူပြန်မယ်နောက်မှာအမ်မရောက်ဘူးဧည့်သည်တွေချိန်ထားတယ်ဘယ်ဧည့်သည်တွေအာဂျပန်နေဂျပန်နေဟိုကားကိစ္စတွေစကားပြောဖို့ချိန်ထားလို့အော်ဂျပန်နေဆိုတော့ရတယ်လေရိုစီတခါတည်းပဲတွေးလိုက်ပြီမရဘူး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 ဘာလို့မရတာလဲမရဘူးကဒီလိုလာမဲ့កောင်နေကဂျပန်နေမှာမှယောက်ျားတွေကြီးပဲဟုတ်လေဖျောက်နေဒီနေ့ငါမင်းမဝတ်လာတာကြည်စမ်းမအောင်ကွာအရန်လှနေတာအော်ဟုတ်တယ်ဟုတ်တယ်ဒါအားလှနေတာကိုကောင်နေကရောက်လာငါမင်းမကိုဝိုင်းရှိုးကြတယ်ဘယ်လိုလုပ်မလဲငါဒီလိုကိစ္စမျိုးလုံးဝမခံနိုင်ဘူးတော့ရောက်နေမမောင်ရေကြည့်ပါဦးမင်းသားရစူပေါ်မရပါဘူးအဲ့လိုမျိုးကတော့မရဘူးမရဘူးမရဘူးတော့မမောင်တို့ကတိတ်ကဲတာပဲသူမိမဆိုလို့ရှိရင်တကယ်ကိုသူဝင်တူတတ်တယ်ငယ်ဟုတ်ပါပြီစိတ်ကောက်မနေပါနဲ့တော့အမမပြန်လိုက်မယ်နော်နော်လို့စိတ်မကောက်နဲ့တော့သူဝင်တော်လို့နော်သူဝင်တော်လို့ဟုတ်ပါပြီဟုတ်ပါပြီအဲ့ဒါကြောင့်ညတော့ချစ်ရအဆောရစီပြန်လာမယ်မနော်ဘိုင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 ်โอเคโมปูตินนี่ซ้าพี่เอาซ้าไล่เนาะอ่ะซ้ามาซ้ามาปูตินกูซ้ากูซ้ามาโอเคอ่ะสุบบายบ๊ายบายมาต่อพี่เนาะบ๊ายบาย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 ชอบกันเนาะဟမ်ဟမ်ဟုတ်ပြီဆက်လက်နေညားတော့မလို့နော်အေးကွာတကယ်ဆက်ဆိုင်နေမှကြောက်လာဟာဟဲ့လာပြန်ပြီဟာလာပြီလေဘာလုပ်တာဘာလုပ်တာလဲဟဲ့ငါကြောက်ရမင်းညာကြီးသာသမာဘာလုပ်တာခုမှမင်းရဲ့ပူတီးလေးကိုငါပြောတာကွာခုမှဟာခေါ်ရပါဒီနေ့ကဟဲ့ပူတီးလေးဟာပူတီးလေးဆိုဟဲ့ဒီကတော့ဒီပူတီးရပြီတော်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 ตะเลแล้วมากะไปเลยนิดๆนี่นอกจ๋าไอ้เนเน่เลยนอกจ๋าตัวละเนเน่ลิกันกองตัวละอะตะเยบ้าเป็นโหลแหอ๋อบ้าไม่ผิดหรอกตะซ้อๆตายอมมาส่วนคุณน่ะกูอ่ะโหนักงานจ๋าเอ๋ยเนี่ยสกาပြောเนี่ยดิอ่ะตะจ๋าอีสาวออกมาลูกแกซูบองกูเนี่ยยงงานของตะกุตะกะลาเลเจนเนี่ยสกาบากิสากูอีโหลาฉัดตาเลยฮ่าๆๆยาเลยเฉยมีลาฉัดลูกยาเลยตัวออกกลิยาชมมาเลยกูอีเนี่ยตะกะละภาษากูยตอบตามเนี่ยอย่าชื่อโหลย่อเลยตะเอตะซีรีส์กิจสาซ่าอ่อมั้ยนี่ซ่าเลยตะอะกูดิไม่ซ่าได้อยู่ล่ะจ่าลงจ่าเลยอืออ่ะตะเดียวแท้มาซ่าลงไม่อ่ะกูยอ่ะแหละตะเดียวแท้ซ่าลงไม่เอาซะอ๋ออ๋อ
ဘာတဲ့တက်စီးကဟိုဇုံထွဲဆိုရှင်တော့ပါဟုံးမလားဟုတ်တယ်ဟုတ်တယ်အကိုကြီးပဲဟာတက်ခါလဲကိုကြီးကတကြင်မမဆိုတတ်တာကိုကြီးဘာလဲမသိချင်အောင်ဆောင်ရလားတက်တက်မသိရလားပြောဘာလဲတဲ့ဟွန်းကိုကြီးပဲတက်ကိုမြေတောင်မြောက်ပြီးမှာဆိုဩအဲ့ဒါကိုပြောနေတာလားကိုရမသိမှမသိတာတဲ့ကိုမကြွမ်းကျင်တဲ့ line ဆိုကိုရမသိဘူးဖြစ်သွားတယ်ကဲပြောအဲ့တော့ ICD စာဖို့အတွက်ဘာတွေလုပ်ဖို့လိုပြီးလဲပတ်စံဘယ်လောက်လိုပြီးလဲဟုတ်ပထမဆုံးတော့တီးဆရာကိုဆင်ရန်ပေးရမယ်ပြီးတော့ T1 ကိုလည်းဆင်ရန်ပေးရမယ်နောက်ပြီးတော့ကဲဟုတ်ပါပြီအဲ့ဒီလုပ်ငန်းစဉ်တွေကိုဆောင်ရွက်ဖို့အတွက်သိန်း60လောက်ဆိုလောက်ပါကတော့အားနဲ့ပဲအရင်စထားလိုက်မယ်လीနော် Okay စထားနေလိုက်ပြီးရင်တက်ကိုကိုချက်လမ်းမရေးပေးလိုက်ပြီးရင်နောက်လုပ်ငန်းစဉ်တွေအတွက်လိုအပ်တာအကုန်ပြောတက်တော့ဆိုရင်မရဘူးဆိုတာမရှိစေရကိုယူလိုက်အဲ့ရန်ချစ်တာတိလအတူတူအတူတူလေမောင်လေးမတခုမေးစရာရှိရသေးလားမေးလေအခုလိုမေးတာကလည်းမောင်မယုံလို့တော့မဟုတ်ပါဘူးမမူသားပြောတာမကြိုက်ဘူးဆိုတာမောင်သိပါတယ်မောင်ကလည်းမောင်ကိုချစ်တယ်မလည်းမောင်ချစ်တယ်မောင်နဲ့မနဲ့မောင်ကြားမှာဩမနဲ့မောင်တခြင်းများဆိုပြအောင်လို့လမ်းဒီပါမိမလည်းမိစရာကြီးကမေးချလိုက်ဆက်မှာပွင့်လင်းမြင်သာစွာပေါ့ကဲဟုတ်ပြီဒါဆိုမေးမယ်ကုမ္ပဏီကလာကျုံငွေစီးရင်ထဲမှာသိန်း60กว่าနဲ့အဘလို့ဖြစ်တာလဲမောင်အတေးစရာပေးလိုက်တာဟမ်တေးစရာတေးစရာပေးတာဩမဘူးနာရီကူညီမှုတင်းကိုလှူလိုက်တာဟေးဩนายกูจะหมดตินล่ะถ้าซอซ้ออ่ะตีเสียกูไปไล่ได้สุดาอะบาเปียวอ่ะแหละอ๋อเอ้ตาก็ไอ้นายกูญิมุอติ้งโหกုံปิ้วสัดสมแต่ชิ้นด้วยตะชิ้นเสียกูไปไล่ตาอืมๆๆตีเสียนามเหรออืมนามจิ๊บแหละเคดีอ่ะเคดีอ่ะเตบีเลยมองอ๋อมาโลมาโลเกดีโมเกดีเนี่ยซีเอดีเนี่ยอ๋อซีเอดีแกจองเหมียวมอจองไปได้มาเข้ากูเลยซีเอดีตัวอตุกอกดิอาชีก็တော့ไม่ติดกูเลยบ่มันတော့ไปติดมึงเลยอตุกอกอตุกอกဟုတ်ပါပြီဟုတ်ပါပြီအဲ့ဒါဆိုရင်나ရေးကူညီမှုအတင်းကိုလှူတယ်ဆိုတော့ဂုံပြူလက်မှတ်လေးရတော့ရှိရမှာပေါ့အဲ့ဒါဟုတ်ပြတောင်းချင်ပါဦးကွာရှက်เสียကြီး나ရေးကူညီမှုအတင်းဆိုတာကဘာတိကဘာအတိမတ်ပြူထားတဲ့အသင်းကြီးလေသူများလေလူတာဒေါ်လာတောင်းနေတဲ့ချင်းပြီလူတာကိုကသိန်း60လေးလူပြီးဂုံပြူလက်မှတ်ပေးပါဘာညာဆိုသူတို့မယုံသလိုဖြစ်မှာပေါ့မတောင်းညင်မအောင်ရှက်เสียကြီးဟုတ်ပါပြီဟုတ်ပါပြီဟွန်းဟွန်းမောင်နော်မောင်ဟိုတလောကလည်းမရဲ့ BMW ကားကိုမရရတဲ့နေရာမှာရက်ခဲလို့ကရင်ကဆွဲသွားတယ်ဆိုဒီနေ့ဒီချိန်ဒီမရွေးပေးဘူးနော်ဟုတ်ဟုတ်အဲ့ဒါဘယ်နှခါရှင်းပြတော့ရွေးလိုက်လို့ရှင်ကိုကဘာဖြစ်သွားမလဲစီကံမရှိတဲ့ကောင်ကားရလို့မရတဲ့နေရာဆိုတာကိုတော့မသိတဲ့ပညာမတတ်တဲ့ကောင်ပညာမဲတဲ့ကောင်ဆိုပြီးတိတ်ခါကြားမှာပေါ့ကိုတိတ်ခါအဲ့ဒီ BMW ကားတစ်စီးကတော့တမုန်းကြည့်ဦးလားကဲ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 ဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီဘာဒီမှာမကလေမောင်းအတွက်အဲ့ကားတစ်စီးကိုမမှုဘူးမမှုထားလိုက်တော့အဲ့ကိစ္စထားလိုက်တော့အခုကအလှကိစ္စဂုံပြူလက်မှတ်လေးရတော့ရှိရမှာပေါ့ပေးရမှာပေါ့ဖြစ်သေးပါဘူးကိုကျော်သူနဲ့တွားပြီးတော့ဆွေးနွေးဦးမှာလေနေနေတဲ့မှာကိုကျော်သူနဲ့တွားဆွေးနွေးမယ်ဆိုတော့ကဲကိုယောက်ျားမယုံလို့သူမြောက်တွားပြောမှာလားပြောသမ်းမှာပေါ့ဟုတ်ပါလေမဟုတ်အခုကသုံးလိုက်တာမဟုတ်ငါဖေးရိုက်ပလိုက်တာလည်းမဟုတ်ဘူးချက်ထုတ်ပလိုက်တာလည်းမဟုတ်အခုကလှူတာလေအေးလေအဲ့ဒါကြောင့်မဟုတ်အေးလှူတဲ့ကိစ္စတွားပြီးတော့ဒီကဘာတိအသိရဲ့တိတ်ခါတယောက်တွားပြီးစော်ကားရမရဘူးလားကဲဟုတ်တာမဟုတ်တာပေါ့မဆိုလိုတာမဟုတ်မဆိုလိုနဲ့တော့လေအဲ့ဒါဆိုရင်ဒီယောက်ျားကြီးကဒီအိမ်မှာပါအဆင့်အတန်းလေတန့်ရှင်းရလား driver လားခြံသောက်လားမဟုတ်ပါဘူးရုံးကဆည်းရလားမဟုတ်ဘူးဒီငွေ360ဆိုတဲ့ amount လေးကိုတော့လှူတာတန်းတာနော်လှူတာတန်းတာနော်တုံးဆွဲစားတော့ဖြုံးပြတာမဟုတ်ဘူးဒါလေးတော့လုတ်ခွေ့မရှိဘူးဆိုတော့ငါဘာကောင်ကြီးဖြစ်သွားပြီလေကဲမဟုတ်ပါဘူးမတပီးမပြောနဲ့တော့မပြောနဲ့တော့ကိုယ့်အကူသဘောပေါက်သွားပြီဒီအိမ်မှာငါဒီဘာကောင်အောင်မှာမဟုတ်ဘူးဟုတ်တယ်မမမဟောငါပြောတာတိတိလေးသူပြောတာအကြီးဟမ်စီရီကိစ္စအဆင်ပြေလားစီရီကိစ္စတော့အဆင်ပြေပါရဲ့ကိုကြီးရဲ့အမေပတ်စံမလောက်ဘူးဖြစ်လာဟမ်သိန်း60ရောဟမ်ကိုကြီးတော့လေအဲ့သိန်း60ကတီးစီရပေးရတယ်တော့မလောက်ဘူးဖြစ်လာအဲ့တော့တခြားဘာတွေထပ်လို့ဟိုတခြားလေဟိုစတူဒီယိုမှာအတန်ပြင်ဖို့အတွက်လုံးရအောင်ပဲပြီးတော့ audio CD ထွက်ဖို့အတွက်လည်းလုံးရအောင်ပဲဟိုအခုခေတ်ကလည်း VCD ပါတခါရဲ့ထွက်တာဆိုတော့ VCD ရောင်းရအောင်ပဲ
ပြီးတော့ကျောင်းညာကိစ္စရလဲလို့သေးရလေကဲဟုတ်ပါပြီဟုတ်ပါပြီအဲ့ဒါဒီအားလုံးအတွက်ဘလောက်လိုတာလဲအနည်းဆုံးတော့သိမ့်ညာရဲ့ပါသိမ့်ညာဟုတ်ပါလေဘောစီရကစီကုန်ညာပဲရလားသိမ့်ညာရဲဆိုတော့အံ့ဩသွားတာခွက်တလောက်အများကြီးလုံးစရာရှိရသိမ့်2000လောက်တော့ကုန်မှာမှတ်တာသိမ့်ညာရဲများရပြီလို့သာမှတ်လိုက်တော့ဟာအဲ့ကြောင့်ကိုရအရင်ချစ်တာကိုရဟမ်ကနေကိုရအိမ်ကိုလိုက်လေခြင်းလေအိမ်လိုက်လေခြင်းလေဟမ်ဘာလဲကိုရတက်ကိုအိမ်လည်းမခေါ်ခြင်းဘူးလားဒါမှမဟုတ်ခေါ်လို့မရလို့လားပြောဘာပါပါလို့ခေါ်လို့မရမှာလဲရတော့ဗောကိုရနော်တက်မသိအောင်အိမ်မှာဘာကြီးလောက်ထားလဲပြောအော်ဘာလို့လိုက်လေလို့မရမှာလဲကြိုက်တဲ့ချိန်လိုက်လေလို့ရတယ်အိမ်မှာကိုရတယောက်ထဲနေတာတကယ်တကယ်ဗောအဲ့ဒါဆိုရင်ဘယ်နည်းလိုက်လေရမလဲပြောကိုရဒါဘာကြီးလဲအယုတ်လေအယုတ်ဘာယုတ်လဲကိုရီးယားယုတ်ကိုရီးယားလိုပဲအယုတ်မလေးဆိုရန်သဘောကြဟာမကြည့်ပါဂျပန်ယုတ်လေးဒီအမ်သူကကြနောက်ဆုံးရောက်တဲ့ကိုရီးယားယုတ်ယုတ်ကြီးအကြီးပဲနော်တကယ်လူတိုင်းပဲဟိုအယုတ်ထဲမှာလူစင်မမီတဲ့အယုတ်ကိုရီးယားတွေကတအားလက်ရမြောက်တာစီလီကွန်နဲ့လောက်ထားတာဗျဟမ်စီလီကွန်နဲ့လောက်ထားတာအဆောမြန်ကိုင်ကြည့်ကြည့်ဟာခိုင်လိုက်ပါမယ်ဆိုမဟာခိုင်လို့မရဘူးဘူးခိုင်ထားတဲ့ယုတ်လေးတွေခိုင်လိုက်ပြပြပြမြည်တယ်ဟုတ်တယ်ခိုင်အတန်မြည်တယ်အမလုံးနဲ့ပြပြပြအယုတ်လားတက်ကလေအဲ့အယုတ်တွေအရန်သဘောကျငယ်ငယ်ကလေးအဲ့ယုတ်လေးတွေအိမ်မှာအများကြီးပဲဆိုတာမရောမရောကိုင်ကြည့်ပါပဲဟေးအာအဲ့ဒီလိုထားအော်လိုက်ရင်ဘယ်နဲ့လုံမလဲဟောမင်းကောင်ပါလို့မကိုင်စီနဲ့ပေါ့ကွာပြောလို့မရဘူးလေတားတဲ့ကြားတဲ့အတင်းကိုင်လည်းဘယ်လိုလုံမလဲကွာမအော်တဲ့ယုတ်လုတ်ခိုင်းပေါ့မအော်တဲ့ယုတ်ဆိုဘယ်လိုဟာမျိုးလဲငါသိပြီမအော်တဲ့အယုတ်ငါသိပြီအတန်ကိုလောက်အောင်မထွက်စေရအောင်ဒါကြီးရအော်ဒါမမီယုတ်လေကြောက်ဘူးမလားအီဂျစ်တို့ဘာတို့ကလေစေးစိန်ထားတဲ့မမီယုတ်အော်မမီယုတ်ကတဲတဲလေးနော်ဟမ်အော်သူကအီဂျစ်မမီယုတ်မဟုတ်တာမြမမမီခေါ်တာပေါ့အားကြောင့်နည်းနည်းစိုက်သေးွာချက်သေးမရှိပါဘူးကွာမသားယုတ်ကြီးဧကန်းမှာထောင်ထားပြီးတော့မင်းတို့အကြံမကောင်းပါဘူးဟင်းမင်းအကြံတောင်းလို့ငါတို့ဝိုင်းစားပေးတာလေအတုကွာကိုယ့်ကိုလှုပ်ကွာဟိုငါအကြံတစ်ခုတော့ရတယ်ကွာမင်းတို့လည်းဝိုင်းကူညီမှာတော့ရမယ်အရေးကြီးတာအိမ်ကဂျပူမောင်စီယုံရေးစင်ဖို့လိုတယ်ကွာကေမောင်လာဘာပြောမလို့လဲပြအော်ဟိုလေဟိုမောင်ရဲ့အရင်ဘဝဟောင်းမသိတယ်မလားမောင်ရဲ့အရင်ဘဝဟောင်းဟဲ့အဲ့ဒါတော့မဘလို့လို့သိမှလဲမောင်ရဲ့မဟုတ်ဘူးလေဘဝဟောင်းဟိုအရင်ဘဝကိုပြောတာမဟုတ်ဘူးလေအဲမောင်နဲ့လက်မထက်ခင်တော့မောင်ကချို့တဲ့ခဲ့တဲ့ဘဝဟောင်းကိုပြောတာဩအဲ့ဒါကိုပြောတာလားသိတယ်လေမောင်ရဲ့အဲ့ဒီဘဝတော့ဆိုရင်လေမောင်တငယ်ချင်းမောင်မြင့်ရလေဟုတ်အများကြီးကိုကြီးတာဝက်စားစားနေဖို့ထိုင်ဖို့ကစားကုန်ခဲ့တာဟိုမောင်ပေါ်မှာသူကျေးဇူးတွေအများကြီးရှိရလေအခု तू ကတလက်ပြန်ကုန်ကြီးတောင်းလို့အေးလေဟိုအခုကဗာလဲမောင်မင်းကနေမကောင်းလို့လားဟလားမဟုတ်ဘူးလေ तू ကပြန်အကူကြီးတောင်းတာပါဆိုအော်ဒါဆိုရင်မောင်ကဗာ360ကုန်ကြီးချင်မြန်မလားဟာမရဘူးတော့မရဘူးတော့တခါလေးဟုတ်ပါဘူး360မဟုတ်ပါဘူး360မဟုတ်ရင်300လားဟာกูแลไม่กุญญีနိုင်ဘူးလို့ချီလည်းမချီနိုင်ဘူးလို့တခါလည်းပြတ်ပြောမှာပဲဒီတခါတော့မရအောင်စကားလေးသုံးအောင်နားထောင်ပါဦး तू ပတ်စံချီတာမဟုတ်ပါဘူး तू အကူညီတောင်းတာစကားလေးသုံးအောင်နားထောင်ပါဦးအဲ့ဆိုမောင်ကဘာကူညီပေးရမှာလဲဒီလိုမောင်မြင့်မှာတူမလေးတယောက်ရှိတယ်အဲ့အဲ့ကောင်မလေးကအခုစီးပွားရေးလေးနည်းနည်းအဆင်ပြေလာတဲ့ခါကြတော့အောက်ခြေတွေလွတ်ဘဝင်နေမြင်ပြီးတော့အရက်ထဲမှာဘသူမှလူမထင်တဲ့အပေါက်တွေဖြစ်လာတယ်အဲ့ဒါဖြစ်လာတော့ဟိုตุ๊ตุมาลีโอปัญญาเป้จินโลเด้เอลีบะบลูปัญญาเป้จินน่ะโดบูลีอะตู้โอปัญญาเป้จินน่ะตะเกรอปะสั่นช้านน่ะเลยซะหลูเตียวเอตั้งบ่หมอบบูกว่าอืมมารุเอ็งขอลาพี่รอหม่าสู่เองแม่จิอืมตะเกรจิจิตะตะทีมาหีเตียวตองมาอืมไอ้มาเนยซื้อเองอวะซานนๆผะผะลีเนี่ยบาไม่กันมาเลยไม่เลยเอ็งเยออกฉิต้งตะเป้ซีแลจ้านไตอวะช่อปะกันซีอลุติอกုံลงတတိမာကြီးတယောက်ကတော့လုံနေတာပါဆိုတော့ခေါ်ပြပြီးသူ့ကိုပညာပေးလိုက်ချင်တာဘလို့ဘလို့ဘလို့မအဲ့လိုအောက်ခြေသိန်းနေလုံပြရမယ်ဒါပေါ့ဒါပေါ့ဒါပေါ့ဟာမဖြစ်နိုင်ပါဘူးမလည်းမအောက်ခြေသိန်းလုံလို့မလုံနိုင်ပါဘူးမလည်းငယ်ငယ်လေးတွေကရေတောင်မှကိုယ့်အကိုခတ်တောက်တာမဟုတ်ဘူးကျန်းတိုက်ဖို့ဆိုတာကလေဖုံတောင်မှမမြင်ဘူးလားမောင်ကလည်းဟာလေအဆို
妈，不顾你钱过，好啦。哦，哎，哑巴嘞，哑巴嘞，咱们顾你钱都表呢，说对他呗。哑嘞嘞，顾你钱嘞，哑嘞嘞，忙着，妈不嘛，接触起来，等下就，这来店里接触三款哑皮设备表呢的。你讲你来顾你，当然还顾你买了表给 baby。啊，顾了妈不顾你呢，我说妈把皮多嘞，妈不上来抢到，熬起了大皮，不会的那，你讲等下就谁店没去了，表进来表完事了，你讲你得这一块嘛，猫一辈，你要看了一把了没？妈，我阿罗的保姆呢？你那么好保姆吗？你那，这都喂，你那呗。哦，阿罗么好保姆，做妈妈嘞。哼，猫面路阿狗啊，我要走，阿罗阿表妹了，么看来嘛？哼，妈，妈我最孙哩，妈阿罗老表妹。给喏。给不？阿素英，妈了，妈对，阿老老边，妈阿来妈对，都苦变老边阿妹喏。嘿。这一边呢？嗯哼，可以叫这边。大伯。嗯，他说我。哦。哎妈嘞，哎妈妈哟！哎。嗯。这两天你还没见面啊？哦，哈哈，他们叫大伯，雷雷妈妈你喽。嗯，他干嘛雷妈喽啦？哦，没嘞，他就是天马爷是喽是。哦，不是，不老会抢啦，抢啦，过一马子嘞，熬钱的一路的，过来一路的啊。给，嘿嘿嘿嘿。贵，哦，但阿宝那个多几斤呢？还变啦？咋嘞？我牛，不苦了是。我也掉在他妈手里，阿婆妈受不啊！你们那阵子你咋了？看哪里，然后他给他们表给奶奶，这是里等了没呢？哎呀，八斤呢？哪里？你那边是有来古的哟，你们那玩意，看哪里呢？你看那文具不弄嘞？啊，没啊，看那都比我弄比不了。哎呦，啊，家里所有都没有弄呀。哎，哎呀，没发表啊。我啊，钱我表了的过，没没买点，过一点没，那我表了。啊，好的，你弄的过，不，我表皮都没表了，没不弄弄搞么嘞？没弄没。哎呀，哎呀，怕嘞，没那点牛过。啊，你不我怪侬，哈，你不怪我。哎，好的，你怪侬。地婆，飘，还没有没有五个地婆阿妈，奶奶在做啥啦？哦，地妈瓜，地妈长得漂亮，真的漂亮，真没有不，没有瓜的哟，毕竟飘一边在接下来呀，边一只布妈呢，光在欧哎，阿不中，啊，阿妈不呢，真哑巴 ，OK 呗，没有到考来了，拉给了哑巴了，哈，真的呢，多阿妈。嘿嘿嘿嘿，这是啥？鸭鱼。啊，得啦。大哥，不得呗，我妈平常跟谁地方忙，我让他去点，我让他出酒嘛。但娘妈还记得没？哥，我苏州有多少亲戚没？哦啦，我苏州多嘞。哦，一季多在苏州，多在苏州，来不来家嘞？来，一把，来。那我讲，你是哪个？到没来？到。姑姐，大姑阿面拉苦啊，俺要家皮啥罗？过一两么苦人，
one down ဖြစ်ဖြစ် one line ဖြစ်ဖြစ်တယောက်ယောက်ကိုတက်ယူလိုက်တော့မယ်မင်းဒီကစားဘယ်လိုလုပ်မလဲဘယ်လိုလုပ်ဘယ်လိုလုပ်ရမလဲဆိုတော့ငါစဉ်းစားတဲ့အချိန်ပေါင်းလဲမရေမတွက်နိုင်တော့ပါဘူးကွာအဲ့ဒါကြောင့်ကြမ်းရမရတဲ့စုံဝင်းတို့စီလာခဲ့တာပဲဟောမင်းတကယ်ချင်းမင်းစုံစားရမှာမို့မင်းကအိမ်ကဂျပူးမှာဘယ်တင်းကြိုင်းသွားဖို့မင်းမင်းပဲဂျပူးမှာယူမလို့ချင်းဘူးဆိုမလို့ချင်းဘူးဆိုပေမဲ့လဲကွာသူ့ကိုစွန့်လို့ရင်ငါရဲ့ဘောစီဘွားကိုကစွန့်လို့ရမှာလေကွာငါအဖြစ်ကဘာနဲ့တူလဲဆိုတော့စားရမှာလဲတဲတရှက်ရှက်ပြည့်ရမှာလဲစီတဝင်းဝင်းဖြစ်နေပြီကွာဆက်ကြောနဲ့မင်းမတခုတော့ပြောမင်းဘဝကြီးပျော်ရွှင်ပါစေဆိုပြီးတော့ငါတို့ကစပွန်ဆာပေးတဲ့အထီးမြှောက်ပေးတာနဲ့အခုလိုအိမ်တော်တစ်ခုလုံးပြတ်သွားမဲ့ကိစ္စတော့ငါတို့မပါချင်ဟုတ်တယ်ကျော်မနဒါမင်းဘဝနဲ့ဆိုင်ပါပြီမင်းရွေးတယ်လို့မင်းလျှောက်ရမှာဘာပဲဖြစ်ဖြစ်ကွာငါမချစ်မနစ်သက်တဲ့သူနဲ့အတူနေရခြင်းဆိုတဲ့ဒုက္ခကိုငါခံစားခဲ့ပြီထပ်ပြီးတော့ချစ်ရတဲ့သူနဲ့ကြွေကွင်းရခြင်းဆိုတဲ့ဒုက္ခကိုငါမခံစားကျင်တော့ဘူးကွာအဲ့တော့ငါစဉ်းစားထားတာဘောစီအကြီးမဖြစ်ပေမဲ့ချစ်ရတဲ့သူနဲ့ပေါင်းဖက်ပြီးတော့ဘောစီသေးသေးလေးဖြစ်မဲ့နီလန်းအောင်တော့ငါစဉ်းစားထားတယ Rosie မလွဲမရှောင်သာလို့မင်းနဲ့ပေါင်းဖက်ခဲ့ရတဲ့နေ့တွေဟာငါ့အတွက်ငရဲကြတယ်လို့ပဲခံစားခဲ့ရတယ်။အခုတော့ကျော်ဝနာတို့အဲ့ဒီဘုတ်ကလွတ်ပြီးကျွတ်ပြီးဘဝဆက်တိုင်းမင်းနဲ့ပြန်မဆုံစည်းပါရစေနဲ့လို့မြမာပြည်မှာရှိတဲ့တကိုးကြီးဖရာတွေအကုန်လုံးမှဆုတောင်းခဲ့တယ်။လူအိုက်ဗုဒ္ဓဂါယာတိသွားပြီးဆုတောင်းအောင်မရပစ္စည်းလင်းတဝက်ပိုင်းဆိုတဲ့စကားအတိုင်းငါနိုင်တဲ့လောက်တော့သေသွားပြီ။ကားတော့မင်းလည်းမမောင်းတတ်မဲ့အတူငါယူသွားပြီ။ပုံကျော်ဝနာ၊ကွင်းစဘောစီ၊ဝင်းပိတ်မမောင်ရဲ့မမောင်ရဲ့ဆက်သွားပြီ။ရှင်နေအရန်ခုန်နေလို့တက်ကကိုယ်လူရှင်မကောင်းနိုင်တက်ကမင်းကလေးပဲပူပြီးရင်ခေါင်းတာမဟုတ်အာအဲ့ကြရအောင်လေဘယ်နော်အော်မဟုတ်လေနေရာစလုံးရှင်နေခုန်နေတယ်ဆိုရင်အိတ်ဆက်အနာယူကြရအောင်လို့ပြောတာပါတဲ့မအိတ်ခင်ဒီစားအောင်လေဟမ်ตาไผ่สาเนี่ยกูเนี่ยบ้ามาไม่สาดิอ๋อไผ่สาเราก็เจอแล้วล่ะอ๋อตะกะเลยกูอยากเพิ่นไผ่สาพูดเราตริเมียอ๋อแล้วขณะนี้นะรีเซปชั่นเอาล่ะมาไปเลยกูนี่รีเซปชั่นล่ะมาเลยสิโอเวทไลน์เสร็จเสียอ๋อไอ้เหรอกูก็ต้องเอาไปเนาะกูก็ต้องเอาไปอ่ะมั้ยเนาะกูเนี่ยต้องมาไปป่ะเนาะไปได้เลยเข้าไปเลยอืมดีจริงจ้ะมากันแกแกว่าต้องไปสู่ไปป่ะอืมจริงอ่ะตามบ่สิเด้นี่มาต่อให้เปลี่ยนกันมาเนาะอ๋อก็
ဟိုဒီဘာမှလိုလည်းမေးခဲ့ခောက်ဆွဲကြောင်မှာကျွန်တော်ဟုတ်ဆိုကြအော်ရတယ်ကျွန်တော်ခန်းလာဖို့ပြန်ခေါ်ရေးအာမဟုတ်ဘူးတခါလေးယူသွားမှာပါစက်ပါစက်ခောက်ဆွဲကြောင်တော့ဘယ်နည်းလေးဘုန်းကြီးတယောက်လည်းနှစ်ဘွဲ့လုံးစားမှာလားမင်းကလေခောက်ဆွဲကြောင်နှစ်ဘွဲ့လုံးတော့တယောက်တည်းစားမလားကွာနှစ်ဘွဲ့မှာတယ်ဆိုတော့မင်းကကောင်းပါလေပါလေအော်ပေါ့ပြီပေါ့ပြီဟိုဒီလိုရင်အပြည့်ထွက်မ
လဲရှိတယ်လို့ကွန်ပျူတာစာသလားလို့ဟောမင်းရတယ်ဒီဘုံတေချာကြည့်လေကွာကွန်စာတဲ့ဘောစီလားလို့မင်းရဟဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုဘောစီတခြားရောပါလူလေးလေးဆေးဝါးလဲကျွန်တော်အဆုံရှိတယ်နော်ရေမီးအဆုံနဲ့လေထိခုံလိုက်လို့ပါလေဘောစီမြေကြီးပါတုံသွားပါဗျာအေးငါလဲမြေကြီးတုံနေနေပြီမင်းနဲ့စကားပြောတာတော်တော်ကြာနေဟုတ်ကဲ့မင်းမှန်သွားဟုတ်ကဲ့ခဏလေးဘောစီစောက်တယ်ခဏဒီပါလီလေကျော်ရှိတယ်မင်းတို့ချင်းရှိပါချင်းတန်ဖို့ရှိတယ်哎呦拉他嘛加了我是没压哎好嘞要什么把来打好打来地啊嘛嘞不是啊嘞暖路嘞接我啊他路嘞嘞不是啊嘞这都苗民系列搞没好没干啥的看到没路啊得地打地啊嘿嘿嘿嘿嘿嘿啊得得漏到快的娘暖漏接舞的嘛地暖漏接舞啊但我洗手没没有包住个高架啊有他来在我包着我我也没要接住没包你对哈哈喽哎你啊嘞姑娘家的妈啥子要的姑娘家姑娘多会看你了可以撒点米，撒点米，面面炒，炒没做来炒。妈，罗西，罗罗，罗西。哈哈哈，对俺奥大的拉古叫我呢，嗯？别安尼不如，要啦啦嘞，嘿。哈哈哈，对，对哦。对，这个杨队真要不喏。都没那白色，都没那白色。对，对。但，我，但呢，都呢，别呢不如。哥哟，他都那样帮别人。งั้นแลปะไล่ตาลิบลูโอ้ชิงอ่ะตี้ตี้จินตั้วไปบ่ดาสรุปเลยจม่าชิงปะมาบ่ရှင်เตชาหน้าท่องเนาะดีโลดีโลตะมี้เลยเอ้ตอกป่าวโอเคชีสติมาดิตะมี้เม็ดหน้าเลียวเลยအန်တီရင်းနှီးနေတယ်လို့ပဲတမိမိပါများဖေးရလဲကွယ်အာတမိကဇာတိကမန္တလေးရပါဖေဖေကဦးမိုးမြင့်မမေကဒေါ်ဘရနီမန္တလေးရဦးမိုးမြင့်ဒေါ်ဘရနီရဲ့တမိဟုတ်အေးတိုက်ဆိုင်လိုက်တာကွယ်အန်တီနဲ့တမိနဲ့ကလည်းအမျိုးဆိုင်တော့တယ်နော်တူမနှစ်ဝန်းခွဲကိုတော်တာကဲတကယ်အန်တီတကယ်ဟိုဒါနဲ့ကိုမောင်မြင့်ရဲ့တူမဆိုတော့ဘယ်လိုဘယ်လိုသူနဲ့ဘာမှမတော်ပါဘူးအန်တီရဲ့ကိုမမရဲ့တူမဆိုမတော်ပါဘူးအန်တီရဲ့ဒါနဲ့အန်တီကဒီမှာအိမ်မော်လုပ်နေရတာရင်ဟုတ်တယ်လေအော်ဟုတ်ပါဘူးပေါက်ကရဒါအန်တီရိုစီရဲ့အိမ်ရှင်ဒါအန်တီရိုစီအိမ်အီလီဒါဆိုဥချဝနာရောအော်ဥချဝနာအန်တီရိုစီရဲ့အမျိုးသားလေဘာဖြစ်လို့လဲမာကုံမင်းမာကုံပါဘီဘောင်းမလာလေဘောင်းမလာလေဟင်ဒီလိုအန်တီရဲ့แกရှင်ရှင်းသွားပြီမလားဟမ်ဟုတ်တယ်ကိုကြီးတက်ကမြမမင်းကလေးတူပါကိုဘဝကောင်းစားဖို့အတွက်သူများအိမ်အောင်ရောတဘယ်တော့မှမဖြက်စီဘူးပြီးတော့ကိုကြီးအချစ်ကိုတလက်ခံခဲ့တယ်ဆိုတာကိုကြီးကိုလူလူတယောက်ထင်လို့တလက်ခံခဲ့တာကိုကြီးစီကယူထားတဲ့ပစ္စည်းတွေအားလုံးကိုလည်းအန်တီရိုစီကိုပြန်ပေးဖို့အတွက်သက်ဆုံးဖြတ်ပြီးတာ
လက်ဆက်တတ်တော့မင်းတို့နှစ်ယောက်ကပေါင်းပြီးငောင်းကြောင်ပိတ်ဖမ်းကြတာပေါ့ဟုတ်လား No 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 ကြောင်ပိတ်မဖမ်းပါဘူးရှင်ထွက်ပေါက်တစ်ခုတော့ပြေးมาပါအဲ့ဒါပါလဲဆိုတော့ရှင်သူ့ရွေးချယ်มาလားကျမကိုရွေးချယ်มาလားအန်တီရူစီဟွန်းဟွန်းတက်ခဏလေးဟုတ်အန်တီရူစီစကားမဆုံးသေးဘူးတက်ကိုရာရွေးချယ်မယ်ဆိုလို့ရှင်တော့ရှင်အခုလက်ရှိပိုင်ဆိုင်ထားတဲ့ဘောစီဆိုတဲ့ဘဝတွေအကုန်လုံးခွာချခဲ့ပြီးတော့ရှင်ရဲ့ဘဝဟောင်းတွေတိုင်းမဖြစ်ပြီးတော့ခုံချရမှာနော်အေးပြီးတော့မှတက်ကလေးနဲ့ရှင်တို့လက်ထလိုက်ကြပေါ့ရှင်အဲ့လိုမှမဟုတ်ဘဲရူစီကိုသာရွေးချယ်လိုက်မယ်ဆိုရင်တော့ကျမရဲ့ပိုင်ဆိုင်မှုတွေစီးစိမ်နေအတွင်းပစ္စည်းတွေရှင်စမ်းစားမှာပေါ့ရှင်ကဲဘယ်လိုလဲတက်ကိုရွေးမလားကျမကိုရွေးမလားအဲ့ဒါမဲ့တခုတော့ရှိရနော်လင့်ဝတ်တရား6ပါးနဲ့ငေးမှကျမလက်ခံဘာပါပဲကြားဘူးပါဘယ်တစ်ပါးထပ်တိုးလာတာလဲတိုးတယ်လေအတူကိုမှစပွန်ဆာမပေးပါဘူးဆိုတဲ့တပါကဲဘလူရှင်းဆုံးဖြတ်တက်ကိုရွေးမလားရိုစီကိုရွေးမလားဟမ အားလုံးပဲမင်္ဂလာပါခင်ဗျာအဲဒီကနေ့ညဆိုလို့ရှိရင်မင်္ဂလာကျက်စီရဲ့အပေါင်းနဲ့ပြည့်စုံတဲ့ညချမ်းလေးတညပါပဲအားလုံးလည်းသိထားပြီးတဲ့အတိုင်းကျွန်တော်တို့ရဲ့မိတ်ဆွေကြီးဦးကျော်ဝနနဲ့ဒေါ်ရိုစီတို့ရဲ့မင်္ဂလာသက်ဆယ်နှစ်ပြည့်အခမ်းအနားလေးပဲဖြစ်ပါတယ်ခင်ဗျာကဲအဲ့တော့အားလုံးရဲ့ကိုစားကျွန်တော်ကပဲကျွန်တော်တို့ရဲ့မိတ်ဆွေကြီးဦးကျော်ဝနတို့တနည်းမောင်နှံကိုဖိတ်ခေါ်လိုက်ကြအောင်နော်အဲ့တော့ဥကျော်ဝနနဲ့ဒေါ်ရိုစီတို့ကိုကျွန်တော်တို့အပေါင်းအသင်းရောင်းရင်းများအားလုံးကနေပြီးလေးလေးစားစားနဲ့ဖိတ်ခေါ်အပ်ပါတယ်ခင်ဗျာအားလုံးမျော်လင့်တောင်းတနေကြတယ်ဇနီးမောင်နှံနှစ်ယောက်ကတော့မိတ်ဆွေများရဲ့ရှေ့မောက်ကိုရောက်ရှိလို့လာပါပြီခင်ဗျာကြည်ကြစမ်းပါခင်ဗျာကြည်ကြစမ်းပါဘလောက်များကြက်သေးရှိလိုက်တဲ့လေဆိုရင်ဟောဒီကသတို့သားနဲ့သတို့သမီးဟာတူဦးနဲ့တူဦးတယောက်နဲ့တယောက်ပျော်ပျော်ရွှင်ရွှင်ချစ်ချစ်ခင်ခင်ကျင်းကျင်းနာနာယူးယူးရရနဲ့ဒီနေနေမင်းဟိုအောင်ဖေးအောင်ပေါင်းနိုင်ကြပါပြီဗျာရတဲ့ပန်လက်တော့မပြုတ်ကြမနဲ့တို့တို့ကောင်းပဲနေကြပါပြီဗျာโอ้ออมมินออตองซาครับอ๋อพ่อบอกใช่บ
โอ้สับบักครับสับบักอ๋อโอเคโอเคอ๋อสู้ตองไปบ่สู้ตองไปบ่โอเคป่ะอ๋อเจ้าก็อู้ซ้องไปแล้วฮอดิเมษวยดิอาลงอ่ะดีสนีหมองนันโกสู้ตองไปจ้ะมาบ่ครับเนี่ยดีกะนี่10นิดเปี้ยมาดีนอกนิดป้องมะซัวต่ายอ๋อตาตมีมีมีตีจุติยาติอธิเปียวๆชวยๆชิชิคิงๆจินๆนานายูๆยาๆนี่โอออเมออป้องไหนบาสิจ้องเราတို့อาลงอ่ะละคุละวาโออายาปายาตีบิสุตองไปเลยจ้ะอ๋อล่ะครับยาแกๆๆอาลง3000ลงยาบาบิครับยา3000ลงยาบาบิเอกันไล่บ่โอเอกันไล่บ่เอกันไล่บ่มานะไล่ดิยาตะเกกูดิสนิมองน่ะยังไล่ดาเจ็ดตีเลยชื่อมาชื่อเปียตะเกตะเก3000จ้ะเปียว3000จ้ะอวาดาซ้าจ้ะเนาะกองอองนาซ้าแกเนาะถ้าอีซิงเตียชื่อบาได้ดิอะดิอีซิงก็တော့เราတို့นักงานจออสูรเตี่ยวกูไผ่ขอท่าบาดิ तू ก็တော့นักงานจอเต้ตันရှင်ตะแท้ตันแม้ဖြစ်บาได้ครับเนี่ยตะแท้ตันจอบาครับเนี่ยအားလုံးပဲမင်္ဂလာညချမ်းလေးပါရှင်။တက်တချင်းတစ်ပုံးနဲ့ဖြောပြပေးပါရစေ။ Good day, good day. မေမယာအောင်လို့သူကြီးရဲ့လာရတဲ့ you you moo moo ချစ်ချင်မဲ့တိတ်တိတ်လေးပြောခြင်း။ Shoo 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 စက္ကန့်တော့မခွဲခြင်းဘူးတော့စိတ်ကတဲ့အချီးနဲ့မချီးYou do too much.